နေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရ1389ခုနှစ်ဝါကောင်းလာဇန်13ရက်နေ့ညမန္တလေးမြို့ချမ်းရည်သာသာမြို့နယ်ကြည်ကြီးပြော်ဝဲနောက်ဒေဝရဲ့ဒေဝဓမ္မိကဓမ္မယုံတော်ကြီးအတွင်ဆင်ရင်ချင်းပပြုလုပ်အပ်သည်ဘုဒ္ဓဘိတိကအနိကဇာတိနှင့်ဒေဝဓမ္မိကနှစ်ထပ်ဓမ္မယုံကြီးရေဇက်ချအလူတော်မင်္ဂလာအကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဥညီညီဒေါ်တောင်းကျွယ်တို့အားရည်စုပြီးတော့အကွက်မှ300မှာနေထိုင်ကြတဲ့ဥဝင်တန်ဒေါခင်တဏ္ဍအောင်သာမောင်ပိုင်မင်းသားမောင်ဟန်သူတွင်မောင်ထက်ဘုံလည်းဝင်းရတနာကြောင့်မြတ်မိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဗလာနှင့်ဘယအမိယသည့်တရားတော်ဒီတိုင်တရားတော်ရဲ့အမည်ကအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်။လင်္ကာလေးများဆိုပြီးတဲ့အခါသို့သူတော်စင်များကသုံးပေါက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုရားကုန်၏စိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာဘုရားကုန်၏စိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာမြတ်သုံးပါးကို
ရှိခိုးပြီးတယ်နော်ဦးဇင်းတို့ရဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကဖြစ်တယ်ပါတယ်လေဗလာနဲ့ဘုရားအဲ့ဒီတရားကောင်းကြီးရဲ့အောက်မှာတို့သူတော်စင်တို့ဟာဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ပညာဗလာဘာဗလာနောက်နံပါတ်2ကဝရိယဗလာပါတယ်လေနောက်နံပါတ်3အနဝိဇ္ဇဗလာပါတယ်လေနောက်နံပါတ်4ကသင်္ကာဟဗလာပါတယ်လေနောက်နံပါတ်5ကအာဇီဝိကဗယာပါတယ်လေနောက်နံပါတ်6ကအတိလောကဗယာပါတယ်လေနောက်နံပါတ်9ကပရိသတာရိသဗယာပါတယ်လေနောက်နံပါတ်10ကမရဏဗယာပါတယ်လေနောက်နံပါတ်9ကဒုက္ကတိဗယာပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ9ချက်ကိုယနေ့ညကြွရောက်လာကြတယ်အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်ဘလို့နာရမယ်ဒီတရားနာတဲ့တရားနာတဲ့ဆိုတာဘာသာရေးစာသင်ပေးဘာသင်ပေးတာဘာသာရေးစာသင်ပေးတာအေလူသားဘဝဆိုတာကဒုသူတော်စင်များပြေးကြလွားကြယုံညကံညလှုပ်ရှားကြနေလောကထဲမှာနေကြတဲ့ပုဂ္ဂိုလ်ဟာဘာသာရေးအချိန်ရေလို့တကယ်ပြီးထားတဲ့ပုဂ္ဂိုလ်ကတော့ဘာသာရေးအသိဘာသာရေးဘုဒ္ဓရနိုင်တာပေါ့တမန်အဖြစ်ဆိုရင်ဒုသူတော်စင်များဦးဇင်းတို့ဗုဒ္ဓဘာသာနဲ့ဗုဒ္ဓဘာသာကနေလှုပ်နေတဲ့ပုံလေးတွေကိုကြည့်အဲလူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဘာသာရေးပါသွားဖို့လွယ်ရဲ့လားမလွယ်ဘူးအေးတော်တော့ကိုမလွယ်ဘူးပေါ့ဘာလို့လဲပြောရင်ငယ်စဉ်ကနေစပြီးတော့3နှစ်လောက်ရောက်ရင်မူချိုပို့ကြတယ်ပြီးသွားရင်5နှစ်လောက်ရောက်ရင်စိတ်ကြောင်းနေရောက်သွားကြတယ်အဲဒီကနေတဆင့်တက်သွားရင်ဟိုဘက်မှာ University College တို့အဲရောက်သွားပြီးတော့ဝဲသာရသွားတယ်ဒါပေမဲ့ဘာသာရေးနဲ့ပတ်သက်လို့သေသေးချာချာကြောင်းရယ်လို့သိတတ်ရှိရလားရှိပါဘူး။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မိဘကသာဘာသာရေးနဲ့ပတ်သက်လို့အမျော်မြင်မကြီးခဲ့ရင်အဲဗုဒ္ဓဘာသာတရားအနေနဲ့ဗုဒ္ဓဘာသာအကြောင်းကြကြနန္ဒသိဖို့လွယ်ရလားမလွယ်ဘူး။အဲအဲ့ဒါကြောင့်မို့တရားပွဲတွေကျင်းပတာကောင်းတယ်ပေါ့နော်။ဒီတက်နိုင်နှမတရားပွဲတွေကိုကျင်းပသင့်တယ်အဲ့ဒီမျိုးကျင့်ပါကြတဲ့နေရာလေးပဲဒုသူရောစင်တို့ဒီလိုစောက်ဥစောက်တာကောင်းတယ်ပေါ့နော်ဘုဇင်တို့နဗေးနေရာတွေလည်းပဲရောက်နဗေးနိုင်ငံလေးတွေလည်းတော်သင့်ရောက်ကြတော့သူတို့တရားဝဲကျင့်ပါကြတဲ့အပိုင်းမှာလမ်းဘေးကျင့်ပါတာမရှိဘူးနော်ဘယ်ကျင့်ပါလမ်းဘေးကျင့်ပါတာမရှိဘူးအေးလမ်းဘေးကိုကျင့်ပါတဲ့ဘာသာဘာသာရေးလေးရဲ့ရှိတဲ့ကဟိန္ဒူဘာသာကလည်းပဲသူကျောင်းထဲမှာသူကျင့်ပါကြတာနောက်ဒီဘက်ကခရစ်စတန်ကလည်းပဲ church ထဲမှာကျင်းပကြတယ်။အစ္စလာမ်ကလည်းပဲသူတို့ရဲ့ပလီထဲမှာအဲကျင်းပကြတာ။အဲဥစဉ်တို့ဗုဒ္ဓဘာသာကလည်းပဲဒီလိုအဆောက်အဦနဲ့ကြကြနန္နာစနစ်တကျထိုင်ပြီးတော့တတ်မှန်ရှင်းရှင်းတက်တက်ရရနာဖို့လိုသလားမလိုလား။လိုတယ်။အေးလမ်းဘေးမှာကျင်းပကြတဲ့ပွဲဆိုတော့ဒုသူတော်စင်များဟောကြတဲ့ခေါင်းကြီးကလည်းတော်တော်ကိုစိတ်မပါတာပေါ့နော်လမ်းဘေးမှာဟောတာဆိုတော့လမ်းဘေးကျင်းပလို့စိတ်မပါတာမဟုတ်ဘူးအဲ့ဒီလမ်းဘေးမှာကျင်းပတဲ့အတွက်ကြောင့်ဘာဖြစ်တုံးဆိုကာရသီဖြတ်သွားလိုက်အာယုံကပါသွားပြန်ဆိုင်ကယ်မောင်းသွားလိုက်အဲ့ဒါအာယုံကပါသွားပြန်ဒီထဲမှာဘာသာရေးဘာမှမရှိတဲ့လူကအဲ့ဒီနန်းရောက်မှရူရဲနဲ့လှုပ်တက်ကအဲ့ဒါမျိုးတွေဖြစ်ပြီးတော့အာယုံတွေကနောက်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 သွားပြီးတော့အဲပါကျုပ်ဆရာတော်ကြီးဆိုရင်တော်တော်ကိုတားတယ်နော်
သူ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 နဲ့လှုပ်တဲ့ပွဲဆိုဘာရုပ်ဆရာတော်ကအဲ့တန်းนี่မထွက်ကြဘူးတခါတည်းတန်းပြီးတော့ပြောတယ်သူသူတော်စင်များဘာသာကြီးလေးရဲ့ထဲမှာစာအုပ်ကိုကြည့်ပြီးတော့မဟိုမဖတ်တာကဥစ္စေတို့ဗုဒ္ဓဘာသာပဲရှိကျန်တဲ့ဘာသာကစာအုပ်ဖတ်ပြီးတော့တရားဟောကြခရိယံကိုကြည့်ရင်လည်းပဲသူတို့ရဲ့ဓမ္မောင်းဓမ္မသစ်ဒီဘိုင်ဘယ်ကိုကြည့်ပြီးတော့အဲဖတ်ကြပြုကြပြောကြအစ္စလာမ်ကိုကြည့်ရင်လည်းအဲ့ဒီတိုင်းဘုရားဘာသာကစာအုပ်ကြည့်ဖတ်တာဟုတ်ရဲ့လားမဟုတ်ဘူးအေးစာအုပ်ကြည့်ဖတ်တာမဟုတ်တော့သူကအာယုံမူဒီတိုင်းပဲစုစည်းထားပြီးတော့စာပေကိုနားလည်သဘောပေါက်ပြီးတော့နားလည်တဲ့အတိုင်းပြန်ပြောကြအဲ့လိုမျိုးပြန်ပြောကြတာဖြစ်တဲ့အတွက်ကြောင့်အာယုံစုစည်းမှုပါရည်ကြည်သလားမရှိဘူးလားရည်ကြည်အဲ့ဒါကြောင့်ကုသိုလ်ကတော့ဒီလိုဟာမျိုးနဲ့ကြိုက်တယ်နော်ကြကြနာနာဒုသူတော်စင်များဒီလိုပုံစံမျိုးနဲ့နောင်ရက်ွက်ထဲကတရားပွဲကျင်းပခြင်းတဲ့ပုဂ္ဂိုလ်ရှိလည်းပဲအပြင်းမသိမ့်မလို့ပဲနဲ့တို့သူတော်တွေများတူတူတန်တန်အသုံးချဖို့လိုတယ်ပြောကြည့်ပါတူတူတန်တန်အသုံးချဖို့လိုတယ်အေးတူတူတန်တန်အသုံးချဆိုအသုံးချဖို့ဦးဇင်းတို့လိုက်ကြည့်လိုက်တော့အမျိုးမျိုးတော့တွေ့ရနော်အမျိုးမျိုးတွေ့ရတယ်ဆိုတော့တချို့ကဒီလိုအဆောက်အဦတွေစောက်ထားပြီးတော့တော့ခတ်ထားတဲ့ဓမ္မယုံတွေတော်တော်တွေ့ရနော်ဘာကတ်တာလဲအေးတော့ကတ်ထားပြီးတော့နော်ဥပုံနေလောက်ပဲအဲ့ဒီဓမ္မယုံကိုဖွင့်ရတယ်ပေါ့နော်အေးကြံတဲ့ဟာတွေနဲ့ပတ်သက်လို့သိပြီးတော့ပွဲလန်းသဘင်ဘုရားဘာသာနဲ့ပတ်သက်တဲ့ပွဲလန်းသဘင်တွေသိပြီးတော့မလုံးကြတို့သူတော်စင်တို့တော့ဘလို့မူတွေချထားတော့မသိဘူးဦးစင်တို့ကတော့အဆောက်အဦရှိရင်၃မှကြိုက်နော်ပြောကြည့်ပါအဆောက်အဦရှိရင်၃မှကြိုက်အဲ့ဒါမှအဆောက်အဦလူတန်းကြတဲ့ပုဂ္ဂိုလ်ကလည်းငွေကြေးတွေအမြောက်များနဲ့နော်အဲလူကြရတာဖြစ်တဲ့အတွက်ကြောင့်ဟုတ်အဲ့ဒီအဆောက်အဦကိုအလူခံလိုက်တာဟုတ်တို့သူတော်စင်များဖြစ်မြောက်ရေးအဖွဲ့ကအလူခံလိုက်တာပဲနော်အဲလူခံပြီးတော့ဖြစ်မြောက်အောင်လုပ်လိုက်ကြတဲ့အတွက်ကြောင့်ဟုတ်လူတဲ့ပုဂ္ဂိုလ်အတွက်လည်းပဲလှမ်းပြီးကြည့်ဖို့လိုတယ်ပေါ့ကုန်ကြတာဘလောက်ဆိုဒီငွေဆိုအလကားရတာတော့မဟုတ်ဟုတ်တယ်မဟုတ်လားနော်အေးသူ့ဘက်ကိုလည်းပဲကြည့်ပြီးတော့တို့သူတော်စင်တို့သုံးတဲ့ဘက်ကလည်းပဲဘာသာရေးနဲ့ပတ်သက်တဲ့ပွဲမှန်ကြများကိုလွတ်လွတ်လပ်လပ်ပေါ်ပေါ်ပါပါဖြစ်အောင်သုံးနိုင်အောင်လုပ်ပေးဖို့လိုတယ်ပေါ့နော်ဒါကတော့ကိုယ့်ရက်ွက်ကိုယ်စည်းကမ်းနဲ့ဆိုသွားကြရမှာတရက်ွက်နဲ့တရက်ွက်တော့တူနိုင်ရဲ့လားတူနိုင်ဘူးအေးတချို့ကကြတော့အခမ်းအနားတွေတော်တော်များများကိုဒီလိုစောက်ဦးစောက်ထားတယ်အဲ့ဒီတည်းမှာလာပြီးတော့ကျင်းပကြတယ်နောက်ဒီစောက်ဦးနဲ့ပတ်သက်လို့ရေရှည်ခိုင်ခန့်အောင်ဒီမြဲအောင်ဆိုပြီးတော့ငွေကြေးကိုအနည်းဆုံးအနေထားနဲ့ပေါ့နော်အနည်းဆုံးအနေထားနဲ့ထားပြီးတော့အဲ့ဒါမျိုးပွဲတွေကိုလက်ခံကျင်းပပြီးတော့လုပ်ကြတာရှိတယ်။ဒါဦးဇင်းတို့တော့သဘောကျတယ်နော်။အဆောက်ဦးဆိုတာအသုံးမချရင်ပြက်တယ်နော်။ပြောကြည့်ပါဦး။အဆောက်ဦးဆိုတာအသုံးမချရင်ပြက်တယ်။ဟေးအဲ့ဒါကြောင့်မို့ဦးဇင်းတို့ကြောင်းနေတယ်လေပဲ။နော်။ဘုန်းကြီးကြောင်းထဲမှာလာပြီးတော့ကြောင်းဆောက်ကြတယ်။ဦးဇင်းတို့ကစာသင်လိုက်တီထောင်ထားတာဆိုတော့တော်တော်များများကိုလာဆောက်။ဒါပေမဲ့ဦးဇင်းကလာဆောက်ရင်နောက်ကတန်ကနေမဲ့လူရှိသလားကအရင်စဉ်းစားနော်အဆောက်ဦးလာဆောက်ပြီးတော့ဦးဇင်းတို့ကတန်ကမထားနိုင်ရင်အဲ့ဒီဘုံကြီးကြောင့်အိဗယ်ရှိသေးလားအဲမရှိတော့နော်မရှိတော့ဆိုတော့ဦးဇင်းကြောင်းထဲမှာကြောင်းလာဆောက်လို့အဲရှောက်ကြတယ်ဆိုလို့ရှိရင်ဦးဇင်းကအရင်မေးတယ်ဘလို့ဆောက်မှလဲအဲသူတို့ကဘလောက်ဆောက်မှလဲနေသားကဘလောက်လဲကိုယ့်ဘက်ကနောက်ထပ်တန်ကဘလောက်တိုးပြီးတော့လက်ခံနိုင်တာလဲအဲ့ဒါမျိုးအတိုင်းအတာတွေကိုကြည့်ပြီးတော့လုပ်ကြတယ်တို့သူတော်စင်တို့လည်းဒီမှာလဲပဲအင်းနဲ့အားနဲ့ဒီလောက်လှုပ်ထားလို့ဒါဘုန်းကြီးကြောင်းကြီးလို့ဖြစ်ဟုတ်တယ်မဟုတ်လားဒါဆိုနေတဲ့အင်းအားမဟုတ်ဘူးပေါ့နော်အေးအဲ့ဒါကြောင့်မို့ဒီအဆောက်ဦးထဲမှာများများအသုံးချပေးဖို့ဦးဇင်းတို့ကတော့တိုက်တွန်းပါတယ်နော်အဲများများအသုံးချပေးဖို့တခါတလေကျတော့အဲ့ဒီတော့ကိုင်တဲ့လူနဲ့ရက်ွက်တဲ့ပြဿနာတက်တာရှိတယ်တို့သူတော်စင်များစီနဲ့စနစ်နဲ့မူဝါဒနဲ့ဘောင်နဲ့ချပြီးတော့လုပ်ဖို့လိုတာပေါ့ဟုတ်တယ်မဟုတ်လားနော်အလပြဖို့မဟုတ်ဘူးအသုံးချဖို့နော်အလားပြဖို့မဟုတ်ဘူးပါတယ်လေအသုံးချဘူးအဲအဲ့ဒါကြောင့်ကိုကြက်ကြက်နန္နာအသုံးချပြီးတော့ခုဒီလိုလေးတရားပွဲကျင်းပတာကိုပဲကြီးကြီးပေါ့တို့တို့တော်စင်ကဘလောက်ငြင်းကြမ်းသွားလဲဟုတ်တယ်မို့လားနော်အဲမိုးရွာလည်းပဲပြဿနာမရှိဘူးလေတွေတိုက်လည်းပြဿနာမရှိဘူးနော်အဲဒါပေမဲ့ဒီဆောက်ဦးတွေကိုသုံးကြတဲ့အပိုင်းမှာနိုင်ငံတကာဘာသာရေးအသင်းဖွဲ့တွေသုံးတာနဲ့အချို့နိုင်ငံသုံးတာနဲ့ဦးဇင်းတို့နိုင်ငံတော့ဘူးပေါ့ဦးဇင်းတို့နိုင်ငံကအတန်ကိုအပြင်ကိုထွက်ပြီးတော့အဲအကုန်ကျဲနိုင်တယ်မြကျဲကြဟုတ်လားနော်အဲ့ဒီတိုင်းလို့တာဦးဇင်းတို့စင်ကာပူသွားပြီးတော့တရားဝဲဟောတာရှိနော်စင်ကာပူမှာကျတော့ဘလို့ကျင်းပါလဲလို့ပြောရင်
ဦးဇင်းတို့သွားဟောတဲ့ခမ်းမကြီးက Arena Country Club ဆိုနော်အဲ့ဒီခမ်းမကိုသွားပြီးတော့သူတို့အဲငှားကြဘုရားဘာသာအတိုင်းဝိုင်းကနေပြီးတော့အဲ့ဒီ club ကိုဒီအဆောက်အဦကိုငှားလိုက်ပြီးတော့တရားဝဲလာကြတဲ့ပုဂ္ဂိုလ်တွေအကုန်လာကြတယ်လာပြီးတော့အထက်ရောက်တာနဲ့တကြိုင်နဲ့အကုန်လုံးအပေါက်တွေပိတ်ဟုတ်လားနော်အပေါက်တွေအပြင်တကားတွေအကုန်ပိတ်အဲတဲထဲမှာ air con နဲ့ပဲလွတ်ထားပြီးတော့အဲအဲ့လိုမျိုးနာကြနော်အဲနာကြတော့မေးကြည့်ဟာဘာလို့အပေါက်တွေပိတ်တာလဲဆိုတော့ရှင်မယားအတန်းပြင်ထွက်ဖမ်းမှာဗျာဟုတ်လားသူတို့စီကအပြင်ကိုအတန်းထွက်လို့မရဘယ်ဘာသာမှအတန်းထွက်လို့မရနော်အဲစင်ကာပူမှာအဲ့လိုမျိုးလှုပ်ထားပြီးတော့ခုအစ္စလာမ်ကလည်းပဲသူတို့ဘုရားရှိခိုးကြတာရှိတယ်နော်အော်ကြဟိကြတာမရှိဘူးလားအဲအဲ့ဒီမှာအတန်းမကြရအောင်အဲ့လိုမျိုးခိုးလို့မရနော်ဦးဇင်းတို့နိုင်ငံမှာခုဝေယူကြတယ်အတန်းထွက်တယ်သူတို့စီမှာတော့အဲ့လိုမျိုးဘေဘာသာမှအတန်ထွက်ဖွင့်မရှိဘူးအဲအဲ့ဒါနဲ့ဦးဇင်းတို့တဲတဲ့ဘုန်းကြီးကျောင်းကနော်မာမူနီနော်အဲတင်ပေါ်ဆိုပြီးတော့အဲမာမူနီအဲဖယားပေါ့နော်အဲ့ဒီကျောင်းတဲထားတာရှိတယ်အဲ့ဒီကျောင်းတဲထားတာဆိုသူတို့ကဘလို့တဲထားတော့ဆိုရင်သုံးတက်အိမ်ကိုဘုန်းကြီးကနေပြီးတော့ငှားပလိုက်ဟုတ်လားနော်ငှားပြပြီးတော့အဲ့ဒါလာကနဲ့ပေးနေရလာကနဲ့ပေးဒီသုံးတက်လုံးတော့ဘုန်းကြီးကျောင်းလောက်တာဒါမဲ့မူရင်းကတော့အိမ်ပဲနော်အဲအဲ့ဒီမှာဆိုတော့ဦးဇင်းတို့ကလာတဲ့ခါကျတော့မြန်မာနိုင်ငံကအဲ့ဒီမှာအလုပ်လုပ်ကြတာလေတော်တော်ကိုများတာဆိုယုံနဲ့အဲ့ဒီမှာလာပြီးတော့ဟိုအဲတွေ့ကြပြုကြတာရှိတယ်ငကူကဦးဇင်းကအင်္ဂလိပ်စာပြတာဆိုတော့ဦးဇင်းက speaking ပြတာရှိတယ်ဦးဇင်းရဲ့တပည့်တော်တော်များများကအဲ့ဒီမှာရောက်နေကြတာများတော့အဲ့ဒါဆိုတော့လာပြီးတော့တွေ့ကြဘာလုပ်ကြလဲဆိုတော့ယုံနဲ့ဖြစ်တော့သူတို့ကရှင်မြအပေါက်ပိတ်လိုက်အောင်မှဖြစ်မှာဗျာဆိုပြီးတော့သူကအပေါက်ပိတ်ထပြီးတော့အပေါက်ပိတ်အာရှင်မြဘုန်းကြီးကျောင်းလည်းပိတ်ရတာပဲလားလို့ရှင်မြဘုန်းကြီးကျောင်းလည်းပိတ်ရတာတပည့်တော်တို့ကလူယုတ်လို့တော့အတန်းမြင်ရင်ကိုဘက်အိမ်ဒီဘက်အိမ်ကတိုင်ရင်တပည့်တော်တို့ကပိတ်ရမှာဗျာတဲ့ဟုတ်လားနော်ကျောင်းမှာပိတ်ပြရအောင်အဲ့ဒီပုံစံမျိုးနဲ့ရှိအဲ့ဒါကြောင့်မို့ဒလိလေးတွေထုံးစံလေးတွေတော့မတူဘူးပေါ့ဟုတ်လားနော်အဲ့ဒါကြောင့်ဘာပဲပြောပြောတို့သူတို့ရှင်မြဒီလိုဆောက်ကြီးတစ်ခုဖြစ်ဖို့လွယ်ရဲ့လားအဲမလွယ်ဘူးအဲ့ဒါကြောင့်မလွယ်ဘူးအဆောက်အဦဖြစ်ဖို့လည်းမလွယ်ဘူးနောက်တစ်ခုမလွယ်တာကထိမ့်သိမ့်နိုင်ဖို့လည်းမလွယ်ဘူးပြောကြည့်ပါဦးထိမ့်သိမ့်နိုင်ဖို့လည်းမလွယ်ဘူးအဲ့ဒီထိမ့်သိမ့်ရင်းနဲ့ပတ်သက်ပြီးတော့တို့သူတော်စင်များနော်စနေတကြထိမ့်ဖို့လိုတာပေါ့နော်ဒီမှာအဆောက်အဦကကောင်းနေတဲ့အတွက်ကြောင့်နော်အဲအခုမှန်နေတက်ထားတယ်တစ်ချက်ကွဲရင်တစ်ချက်တက်ဖို့လိုနော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုနန်းကတစ်ချက်ကွဲပြစ်တာတစ်ချက်ကွဲပြစ်တာဆိုနောက်ပိုင်းကျတော့စိတ်တည်မရှိတော့နော်တပြေးပြေးနဲ့ဟိုနှံကကွဲဒီနှံကကွဲနောက်အစွန်ထင်းနေတခုခုထင်းနေဆိုတန်းပြီးတော့ဖြတ်ဖို့တန်းပြီးတော့လုပ်ဖို့လိုတယ်ပေါ့အဲ့ဒါမျိုးမလုပ်ရင်တပြေးပြေးနဲ့ဆောက်ဦးတွေကလှသေးလားလှတော့ဒီမလှတော့အဲ့ဒါကြောင့်ဦးစင်းကြောင်းပါဆိုဆောက်ဦးဆောက်ထားတာရှိတယ်ဒီလိုက150ဒီလိုက60နဲ့မှာ4တက်ပေါ့ဓလိကတက်တာနော်အဲဓလိကတက်တာလေဓလိကနဲ့အဲ့ဒါ4တက်ဒီတိုင်းသွားအဲဦးဇင်းတို့ကျတော့ကိုရင်လေးတွေ400နဲ့နေရတယ်နော်အကြောင်းမှာ400ရှိတယ်ကိုရင်ငယ်လေးတွေကြီးတဲ့ဆိုတော့ကိုရင်ကတော့သူကဘာမှရှိရှိဝဝရသိပ်ပြီးတော့မစင်းစားတဲ့ဟာဆိုတော့ဦးဇင်းတို့ကတော့အရေးတကြီးကြီးမနှက်ခင်လင်းရင်လိုက်ပြီးကြောင်းနေကြည့်နေရတယ်နော်ဘယ်ကြောင်းပါဖြစ်သွားတော့ဘယ်ကြောင်းပါဖြစ်တော့မှတ်တမ်းတင်ပြီးတော့ဦးဇင်းကြောင်းနေရကြောင်း30လောက်ရှိတယ်နော်ကြောင်း30လောက်ရှိဆိုတော့မနှက်ပိုင်းလမ်းလျှောက်ရင်းနဲ့လက်ပတ်ပြီးတော့အဲ့ဒါကြည့်ပြီးတော့မှတ်တမ်းတင်လာတယ်ဘဲဆောင်မှာမှန်ကွဲဘဲဆောင်ကပါဖြစ်တော့အဲ့ဒါပြီးသွားရင်တပတ်လောက်နေပြီဆိုရင်မှန်တရားခေါ်ပြီးတော့အကုန်ပြန်တက်ရနော်ကွဲတာမှန်တယ်များအကုန်ပြန်တက်ဟိုချစ်ချုပ်လေးလှုပ်တိုင်းလဲစည်းသမားခေါ်ပြီးတော့တကပြန်ပြီးတော့ဖြတ်ခိုင်းရအဲ့လိုဆိုတော့အခက်တော့အခက်ကြီးဟုတ်လားနော်အေးအဲ့ဒါကြောင့်မို့စောင့်ရှောက်တဲ့လူကတောင်ပူကြီးပြောကြည့်ပါစောင့်ရှောက်တဲ့လူကဟိုတောင်အဲ့ဒါကြောင့်ဒီမှာလည်းပဲဆောက်ဦးဖြစ်လာစောင့်ရှောက်ဖို့လိုတယ်ပေါ့နော်နဗီတွေကတို့တူတော်စင်များသိမတော့ပဲနဲ့ဒီဟွာလုတ်လိုက်တာဒါတော်တော်ကောင်းပါတယ်နော်နဗီကနေကြွေပြားကတ်လိုက်တာလည်းတော်တော်ကောင်းပါတယ်နှမို့ဆိုရင်အဲ့ဒီသေးတွေနဲ့နောက်ကဦးဇင်းတို့လူမျိုးကလည်းလက်ကအလွန်သယံတဲ့လူမျိုးဟုတ်လားနော်အထဲသေးဝင်နေပြီးရင်ဟိုနော်ဟိုချစ်သွားဒီချစ်သွားစားတော့ပြီးသွားရင်လည်းသိချာမတော့ဘူးနန်ရန်တော့သွားနော်ဒါမျိုးတွေရှိတယ်ပေါ့နောက်ခဏောင်းကတက်ခဲ့တဲ့နန်းကြည့်လိုက်တဲ့ဒေါင်လေးတွေအဲ့ဒီဒေါင်ဆိုရင်ကွန်းတော်တော်ထွေးတယ်ဟုတ်လားဦးဇင်းတို့လူမျိုးကတောင်းတွေ့တာနဲ့တကယ်နဲ့ဘေးရေကနဲ့လှုပ်တာနဲ့အဲ့ဒါနဲ့သောက်ဦးတွေကစုပ်ပြတ်အဲ့ဒါတွေရောကြိုပြီးစဉ်းစားဖို့လိုသလားမလိုဘူးလားလိုပါဘူးအေးအဲ့ဒါကြောင့်ဆိုလိုချင်တာကကြက်ကြက်နန်းနာ၃ပါးပေါ့
နော်အဲအဲ့ဒါမျိုးသုံးပြီးတော့လူသူလူစင်များဘုရားဘာသာအတွက်ကြည်ညာနန္ဒလုံးလုံးလို့မရဘူးလားရတယ်အင်းလုံးလုံးလို့ရအဲ့ဒါကြောင့်ဒီလိုစောက်ဦးနဲ့ခုလူသူလူစင်များတရားနာရတော့ပို့ပြီးတော့အေးချမ်းညာနာလို့မရဘူးလားရတယ်အဲ့ဒါကြောင့်ကိုနာလိုက်တဲ့တရားကိုသိအောင်တက်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမယ်အဲနားလေအောင်နာရအဲ့လို့ဆိုတော့တရားနားလေထားတဲ့သူနဲ့တရားကိုနားမလေတဲ့သူကအများကြီးကွာသွားတယ်။ကွာသလားမကွာဘူးလား။ကွာပါဘူး။တရားနားလေတဲ့ပုဂ္ဂိုလ်ကတရားကိုသိထားတဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့အပြုအမူလေးတွေကိုထိမ့်ချုပ်ပြီးနော်။ကိုယ့်ရဲ့အပြုအမူလေးတွေကိုတက်နိုင်တယ်များထိမ့်သိမ့်နိုင်တယ်ပေါ့။တရားသိရင်အပြုအမူကိုထိမ့်သိမ့်နိုင်တယ်ပြောကြည့်ပါတရားသိအပြုအမူကိုထိမ့်သိမ့်နိုင်ဒုသူရစင်တို့နမူနာအဖြစ်စီးပွားရေးလုပ်အောင်တော့ဒုသူရစင်များလောကလူသားစီးပွားရေးမလုပ်တဲ့လူရှိလားရှိပါဘူးအလုံးသောပုဂ္ဂိုလ်ကတော့ကိုယ်အတိုင်းသားနဲ့ကိုယ်လုပ်နေကြတဲ့ပုဂ္ဂိုလ်တွေကြီးတယ်အဲ့လိုမျိုးစီးပွားရေးလုပ်ကြတဲ့အပိုင်းမှာဘာသာရေးအသည့်ဘာသာရေးသတိရှိတဲ့ပုဂ္ဂိုလ်ရဲ့စီးပွားရေးလုပ်ပုံနဲ့ဘာသာရေးအသည့်ဘာသာရေးကုသတာမရှိတဲ့ပုဂ္ဂိုလ်ရဲ့စီးပွားရေးလုပ်ပုံတူရဲ့လားတူကြဘူးเอ้สีบัวยิลุ่တော့ဘာသာရေးအသည့်ရှိတဲ့ပုဂ္ဂိုလ်ကငါဒီလိုလှုပ်လိုက်ရင်ဒီစီးပွားရေးကိုလှုပ်လိုက်ရင်ငါငွေရတာတော့မှန်တယ်သူတော်ဘာများထိကနေနာမှုရှိသလားငါအသက်မွေးခြင်းကိုအကြောင်းပြုပြီးတော့သူတော်ဘာများဒုက္ခရောက်သလားစဉ်းစားမှုတွေမရှိဘူးလားပါရှိရလေဘာသာရေးအသည့်ဘာသာရေးဘုသူတရှိပြောကြည့်ပါအေးဘာသာရေးအသည့်ဘာသာရေးဘုသူတရှိတဲ့ပုဂ္ဂိုလ်ကအဲ့ဒါမျိုးစဉ်းစားဆင်ញင်တယ်ပေါ့ဘာသာရေးအသည့်မရှိတဲ့ပုဂ္ဂိုလ်ကဒုသူရောစင်များစီးပွားလို့ဆိုလေစီးပွားတော့ကြည့်တယ်အကုန်ပါသွားပြီးတော့ဒုက္ခရောက်တာတွေမရှိဘူးလားအေးဒုက္ခရောက်တာတွေရှိတယ်ဆိုခုဦးဇင်းတို့တလောကမှာနော်ဖြစ်သွားတာပဲကြီးကြီးပေါ့ဒုသူရောစင်များဟိုလိုက်ကောကနေပြီးတော့သဲလာတဲ့လက်နက်တွေမိတာမရှိဘူးလားအဲလက်နက်တွေ20နဲ့2လက်မိနော်အေးလက်နဲ့တွေကအစ်စ်တွေကြီးတယ်ပဲအဲ့ဒါမိလာပြီးတော့ဘယ်ပို့တာလဲမန္တလေးကိုပို့တာနော်ဘယ်ပို့တာလဲမန္တလေးကိုပို့တာဟိုဘက်ကလွိုက်ကောကနေပြီးတော့မန္တလေးဒီမှာအင်းလေးဟိုတယ်ဆိုအဲ့ဒီဟိုတယ်ကနေပြီးတော့အဲလက်နဲ့ကိုယူမဲ့လူကဒီမှာတဲနေပြီးစောက်နော်အဲ့ဒီကနေတစ်ဆင့်တစ်ဆင့်လိုက်လိုက်တော့အဲ့ဒါဟိုဖမ်းပြီးတော့အဲ့ဒါဦးဇင်းတို့မန္တလေးကိုလည်းဖမ်းတယ်ဖမ်းတော့အဲမိသွားတယ်နော်မိသွားပြီတော့သူ့ကိုတသင့်စစ်တယ်ဘယ်ပို့မှာတော့ဒီလက်နဲ့တရားတော့ကလေးကိုပို့မှာကလေးတမှုဘက်ကိုပြန်ပြီးတော့အဲပို့မှာအဲ့လိုဆိုဆက်ပြီးတော့စစ်တယ်နော်ဘယ်နှခေါက်ရှိပြီတော့သူပို့တာ3ခေါက်ရှိပါပြီနှခေါက်ကမမိလိုက်ဒီတစ်ခေါက်ကတော့သူမိသွားတာပါအဲ့ဒါငွေကြေးရတာတွေကိုလည်းပြောပြတယ်ဘလောက်ရတော့ဘာတော့အကုန်လိုက်တယ်ပေါ့တို့သူတို့စင်များအဲ့ဒါကြောင့်ငွေရတာချင်းတူပေမဲ့ငွေဖြစ်ပေါ်လာအောင်လုပ်တာချင်းကြတူရလားမတူကြအဲဒါကြောင့်ဘာသာရေးအသိရှိတဲ့ပုဂ္ဂိုလ်ကဩလက်နဲ့ဒီတိုင်းလုပ်ရင်မဖြစ်ပါဘူးဒီဟာကနော်အေးအမှုလည်းပဲမကင်းဘူးပြစ်မှုလည်းပဲမကင်းဘူးဒါတွေလွတ်ထွက်သွားလိုက်လို့တစ်ဖက်ကိုရောက်ရင်လည်းပြစ်ကြဖက်ကြနဲ့ငါတောင်းနေအများကြီးရှိတယ်သိကြကြေကြရင်ငါလည်းပဲအပြစ်မကင်းဘူးဆိုပြီးတော့ဘာသာရေးအသည့်ရှိတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်ချိန်နှိမ့်သိမ့်သိမ့်မရှိဘူးလားရှိတယ်အဲ့ဒါကြောင့်ဒုသူတော်တွေများဘာလုပ်ငန်းလုပ်လို့ဘာသာရေးလေးနဲ့အထင်းလေးနဲ့လုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးဒုသူတော်တွေများချိန်သိမ့်တတ်ရင်တရားနာရကျိုးဖျားကိုဝယ်ရကျိုးမနှက်ဘူးလားနှက်တယ်တန်ဃာတော်များနဲ့ပတ်သက်လို့ဒုသူတော်တွေများဆုံးလောင်းရကျိုးသင်ငန်းလူရကျိုးမနှက်ဘူးလားနှက်တယ်ကျောင်းဆောင်တွေဆောက်လုပ်ပြီးတော့လူတန်းရကျိုးတွေနဲ့လိမ့်မယ်ဟုတ်တယ်မို့လားနော်အေးအဲ့ဒါကြောင့်မို့လောကဆိုတာလူဖြစ်ယုံနဲ့ပြီးရလားမပြီးဘူးစီးပွားရေးလုပ်လည်းပဲတတ်နိုင်ချင်းချင်းတသက်ရဲ့လေးဖြစ်ဖို့အဲ့ဒီကတသက်ရဲ့ရဲ့မလုခဲ့ရင်နောက်ဆက်တွဲနေတယ်လူကဲ့ရဲ့ခံရတတ်တယ်ဘာလို့ခံရတဲ့လူကဲ့ရဲ့ခံရတတ်တယ်အေးပစ္စည်းကတော့ရှိတာမှန်တယ်ဘယ်လိုစီးပွားရှာတာဘယ်လိုလုပ်တာဘယ်လိုမကောင်းမှုတွေနဲ့ရှင်းတန်နေတာဒါမျိုးတွေပြောကြတာမရှိဘူးလားရှိပါဘေးအဲ့ဒီကနေနောက်ဆက်တွဲကြတော့ဒုသူရစင်များဘာ ड़ी ဘာဖြစ်နိုင်လို့ဆိုတော့လူဖြစ်ပြီးတော့လူဘဝကနေသေဆုံးသွားလို့ရှိရင်ဘဝဆုံးရှုံးပြီးတော့ဒုက္ခတိဘုံနေရောက်တာမရှိဘူးလားရှိပါ
မကောင်းတဲ့ဘုံဌာနတွေရောက်သွားကြလူဘဝကနေသေပြီးတော့ငရဲကျသွားတာမျိုးလူဘဝကနေသေပြီးတော့တရိစ္ဆန်ဖြစ်သွားတာမျိုးတစေတရေပြိတ္တာဖြစ်တာမျိုးဒါမျိုးတွေမရှိဘူးလားရှိပါကဲအဲ့ဒါမျိုးဆိုရင်စီးပွားလုပ်ခြင်းကိုအကြောင်းပြုပြီးတော့တန်းစီပြီးတော့ဘဝဒုက္ခတွေများဘူးလားများတယ်အဲ့ဒါကြောင့်မို့စီးပွားလုပ်တယ်အပြစ်ကင်းကင်းစင်စင်နဲ့လုပ်တတ်ဖို့လိုသလားမလိုလားလုပ်တယ်အဲ့အဲ့လိုမျိုးတို့တော်စင်များလုတ်တက်ဖို့ဆိုရင်ဘာလေးတွေရှိရမှာလို့ဆိုရင်ဗလရှိရမယ်ဗာရှိရဗလရှိရဗလဆိုတာပါဠိစကားမြန်မာလိုပြောရင်စွမ်းအားလို့အဓိပ္ပာယ်ရပါအားစွမ်းအားဒီစွမ်းအားရှိရမယ်စွမ်းအားရှိရင်ဗရတွေလွတ်လိမ့်မယ်ပြောကြည့်ပါစွမ်းအားရှိရင်ဗရတွေလွတ်လိမ့်ဘယဆိုတာလဲပါဠိစကားမြန်မာလိုပြောရင်ဘေးလို့အဓိပ္ပာယ်ရပါလို့အဓိပ္ပာယ်ရဘေးလို့အဓိပ္ပာယ်ရအဲ့ဒါကြောင့်စွမ်းအားရှိရင်ဘေးလွတ်နိုင်မယ်ပြောကြည့်ပါစွမ်းအားရှိရင်ဘေးလွတ်နိုင်အဲ့ဒါကြောင့်မို့ဘေးလွတ်ခြင်းတဲ့ပုဂ္ဂိုလ်ဒီစွမ်းအားကိုယ်တဏ္ဍာမှာရှိအောင်ကြိုးစားဖို့လိုသလားမလိုလားလိုတယ်အဲ့ဒီစွမ်းအားတွေကိုတို့တော်စင်တို့နည်းနည်းပါးပါးသင်သေးစွမ်းအား၄မျိုးရှိရမယ်စွမ်းအားဘယ်နှမျိုးအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကပညာဗလားဘာဗလားပညာဗလားပညာစွမ်းအားရှိရမယ်တဲ့ရောကြည့်ပါပညာစွမ်းအားရှိရဒီပညာစွမ်းအားဆိုဘုန်းကြီးဝိထာလည်းပဲဘာစွမ်းအားရှိရပညာစွမ်းအားရှိရလူဘဝနဲ့နေလဲဘာစွမ်းအားရှိရပညာစွမ်းအားရှိရအေးအဲ့ဒါကြောင့်မို့တို့သူတော်စင်များကိုကိုတိုင်းလဲပညာရေးလိုက်စားဖို့လိုသလားမလိုလားလိုတယ်အေးကိုကိုတိုင်းလဲပဲပညာရေးလိုက်စားရစာများများဖတ်ဖို့မလိုဘူးလားလိုတယ်အေးပညာဆိုတာပညာတဲ့ပညာတဲ့ပညာပကအသေးစိတ်ညာကသိတာပညာဆိုတာအသေးစိတ်သိတာပညာတဲ့ပါသိတာအသေးစိတ်သိတာပညာအေးအသေးစိတ်သိတာပညာဆိုတော့တို့သူတော်စင်များပညာသိရခြင်းသည်အသေးစိတ်ကြည့်တတ်အောင်အသေးစိတ်မြင်တတ်အောင်အသေးစိတ်စဉ်းစားတတ်အောင်အသေးစိတ်စနစ်တကျအလုံးလုံးတတ်အောင်ပါသိရတာပညာသိရအဲ့ဒါကြောင့်မို့တို့သူတော်စင်များဘယ်အနေထားမှာပဲရှိရှိပါသိမို့လို့လဲပညာသိမို့လို့လဲပညာစွမ်းအားရှိဖို့လိုသလားမလိုလားလိုတယ်အေးအဲ့လိုမျိုးပညာသင်ကြတဲ့အပိုင်းမှာတို့သူတော်စင်များအခုစိတ်ကြောင်းနေ University တက်နိုင်ရင်တက်နိုင်တယ်များတက်တကယ်လို့မတက်နိုင်လို့ကိုကနေပြီးတော့အဲတခုခုလောက်ကန်စားတော့တဲ့ပညာကိုသင်ရရင်လည်းပဲတကယ်ကျွမ်းကျင်အောင်တက်မြောက်အောင်သင်ထားဖို့လိုသလားမလိုလားလိုတယ်ဘာလုပ်ငန်းကိုပဲလုပ်ရလုပ်ရသတ္တမပဲလုပ်ရလုပ်ရပယံပဲလုပ်ရလုပ်ရအဲဘယ်လုပ်ငန်းလုပ်လို့ကျွမ်းကျင်နေသူဖြစ်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးစွမ်းအားကိုပါစွမ်းအားပညာစွမ်းအားအေးပညာစွမ်းအားဒါကတို့သူတော်စင်များဒီလောကီဘက်ကကြည်တာပေါ့ဘာဘက်ကလဲလောကီဘက်ကအေးလောကုတ္တရာဘာသာရေးဘက်ကကြည်တာကြတော့ပညာစွမ်းအားစွမ်းအားဆိုတာဘာကိုသိမှပညာတော့ဆိုရင်ကုသိုလ်နဲ့အကုသိုလ်ကိုခွဲသိမှပညာတဲ့ပြောကြည့်ပါကုသိုလ်နဲ့အကုသိုလ်ကိုဖွဲ့တိမှပညာတို့သူတော်စင်များကုသိုလ်အကုသိုလ်သိဖို့မလိုလားလိုတယ်အေးကုသိုလ်ဆိုတာစပေမှာတော့ကုသိုလ်နဲ့ပတ်သက်ပြီးတော့ကုသိုလ်ကိုလက္ခဏာနှစ်ပါးနဲ့သတ်မှတ်တယ်လက္ခဏာဘယ်နှစ်ပါးနှစ်ပါးအေးလက္ခဏာနှစ်ပါးနဲ့သတ်မှတ်ထားတယ်အဲ့ဒီလက္ခဏာနှစ်ပါးကအပြစ်မရှိခြင်းနံပါတ်၁ပါတယ်လေအပြစ်မရှိခြင်းနံပါတ်1ကကောင်းကျိုးပေးခြင်းပြောကြည့်ပါကောင်းကျိုးပေးခြင်းလက္ခဏာဘယ်နှပါးနှစ်ပါးအဲ့ဒီလက္ခဏာနှစ်ပါးနဲ့ညီရင်ကုသိုလ်လုပ်ငန်းပဲဘာလုပ်ငန်းကုသိုလ်လုပ်ငန်းအပြစ်မရှိရဘူးကောင်းကျိုးပေးပြောကြည့်ပါအပြစ်မရှိရဘူးကောင်းကျိုးပေးအေးအပြစ်မရှိဘူးကောင်းကျိုးပေးတယ်ဆိုတို့သူတော်စင်များကိုယ်လုပ်တဲ့လုပ်ငန်းနဲ့ပတ်သက်လို့ကာယကံနဲ့ဖြစ်ဖြစ်ဝစီကံနဲ့ဖြစ်ဖြစ်မနောကံနဲ့ပဲဖြစ်ဖြစ်အပြစ်ရှိမရှိကိုအရင်စဉ်းစားဖို့လိုသလားမလိုလားလိုတယ်ကိုလုပ်တိုက်တဲ့အလုပ်ဟာအပြစ်ရှိတယ်ဆိုတာတဦးတယောက်ကိုတွားပြီးထိကြိုက်တာနော်ကိုလုပ်လိုက်တဲ့ကာယကံဝစီကံမနောကံကကိုယ်ကိုထိကြိုက်သူတို့ဘာကိုထိကြိုက်
နှစ်ဦးသားလုံးကိုထိခိုက်တာမျိုးတွေမရှိဘူးလားအဲ့ဒါမျိုးထိခိုက်တဲ့လုပ်ငန်းတွေဆိုရင်ဒုသူရစင်များလုပ်သင့်ရလားမလုပ်သင့်ဘူးအဲ့ဒါမျိုးထိခိုက်မှုမရှိတဲ့အလုပ်မျိုးကိုဒုသူရစင်များတက်နေတဲ့များလုပ်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်အပြစ်မရှိတဲ့အလုပ်ကိုလုပ်မိရင်ဘုဘကအကျိုးပေးရင်လည်းကောင်းကျိုးပေးတယ်ဗာကျိုးပေးကောင်းကျိုးပေးအေးကောင်းကျိုးပေးတယ်ကဲအပြစ်မရှိတဲ့လုပ်ငန်းတွေကဘယ်လိုအလုပ်တွေတော့ဆိုစပေးမှာတစ်ခါတည်းပြပေးတာ10ပါးရှိတယ်ဘယ်နှပါး10ပါးအဲ့ဒါလေအများသိပြီးသားဖြစ်လေနော်ပေးကန်းစွန့်ကြဲခြင်းရွတ်ကြည့်ပါပေးကန်းစွန့်ကြဲခြင်းတနည်းနဲ့များပေးတာကန်းတာစွန့်ကြဲတာလုပ်ပါတဲ့လောကလူသားနဲ့ပတ်သက်ပြီးလုပ်လို့မရဘူးလားရအဲဘုန်းကြီးရန်ကိုလူရတန်းတာပဲဖြစ်ဖြစ်လူလူချင်းကြွေးတာမွေးတာပဲဖြစ်ဖြစ်လူကနေတရိတ်တန်းကြွေးတာမွေးတာပဲဖြစ်ဖြစ်လုပ်လို့မရဘူးလားရတယ်အေးတက်နေတည်းမြအဲ့ဒါဘေကန်းစွန့်ကြဲခြင်းလုပ်ရမယ်နောက်နံပါတ်2ကသီလသောက်တည်ခြင်းပါတယ်လေသီလသောက်တည်ခြင်းအေးလူသားဆိုရင်တို့သူတော်စင်များအနည်းဆုံး5ပါးသီလဘယ်နှပါးသီလ5ပါးသီလအေး5ပါးသီလတဲ့နဲ့နဲ့မြတောင်းထိမို့မလို့လားလို့တဲ့အေးတတဖြတ်တာတွေမလုံနဲ့ခိုးတာဝတ်တာတွေမလုံနဲ့ကာမဂုဏ်နဲ့ပတ်သက်လို့မှားမှားယွင်းယွင်းနေနော်အဲမလုံနဲ့တဲ့နဲ့နဲ့မြလိန်နာညာတာလဲရှောင်ရနောက်အယက်သေးတာမူရဲ့ဇေဝတဲ့နဲ့နဲ့မြရှောင်ဖို့မလို့လားလို့တဲ့အဲ့ဒါမျိုးလုပ်ရင်လည်းဒါလည်းကုသိုလ်ပဲဘယ်နှပါးရနှစ်ပါးရဒီကံစွန်ကြဲခြင်းရဲ့သီလသောက်တည်ခြင်းနောက်တရားအားထုတ်ခြင်းပါလို့ချင်းတရားအထုတ်ချင်းအေးဘယ်မှာနေနေဒုသူတော်စင်များအလုပ်တွေရှုပ်လို့အာတို့ကတရားကမထိုင်နိုင်ဘူးမင်းတို့အားတဲ့သူတွေတော့သွားပြီးထိုင်ပေါ့ကွာလို့ဒါမျိုးတွေသွားပြီးမထင်လေနဲ့တက်နေသမျှဒုသူတော်စင်များဟိုအားချိန်လေးရအောင်ရှာပြီးတော့တစ်နှစ်ကိုတစ်ချိန်လောက်တော့တရားအထုတ်ကြည့်အောင်လုပ်ဖို့လိုသလားမလိုလားလုပ်တယ်အေးဓမ္မမဟုတ်ရင်လည်းကိုယ့်အိမ်မှာနေရာလေးသီးသန့်လေးလှုပ်ထားပြီးတော့ဖျားကန်းဆိုရင်လည်းဖျားကန်းပေါ့လူဝင်ထွက်မရှိအောင်တက်နေတဲ့မြားလေးသနာရှင်ချင်းလေးလုပ်ပြီးတော့တရားအထုတ်လို့မရဘူးလားရတယ်အဲဒါမျိုးလေးတွေကိုမျိုးစုံလို့သူတော်စင်များတရားအထုတ်တဲ့လုပ်ငန်းတွေလုပ်လို့ရတယ်ပေါ့နော်အဲဒါကြောင့်တရားအထုတ်ရင်လည်းဒါကုသိုလ်လုပ်ငန်းဘယ်နှမျိုးရ3မျိုးရဘေကန်းစွန့်ကြဲခြင်းသီလတောက်တည်ခြင်းတရားအထုတ်ခြင်းနောက်ကြီးသူတို့ကိုယုံကြည်လေးစားခြင်းယုံကြည်ပါအောင်အဲကိုယ့်ရဲ့အတ္တသိက္ခာဘုံဝါကြီးကြတဲ့ပုဂ္ဂိုလ်လူကြီးလူကောင်းတွေများစွာမရှိဘူးလားရှိအေးအဲ့ဒီပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ဒုသူတော်စင်များယုတိလေးစားဖို့မလိုဘူးလားလို့တဲ့ဘာလို့လဲပြောရင်ကိုယ့်ရဲ့ဘဝအတွေ့အကြုံတွေအတိဘူတ္တတွေเนาะများစွာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့အဲ့ဒါမျိုးယုတိလေးစားခြင်းတည်းလေကိုယ့်ဘဝကကုသိုလ်ဖြစ်တယ်ပေါင်းရင်ဘယ်နှပါး၄ပါးရကဲနောက်တစ်ပါးကဝေယဝိစ္စလုပ်ခြင်းပါလို့ချင်းအေးဝေယဝိစ္စလုပ်တယ်ဆိုတော့ဘုရားဝေယဝိစ္စဆိုတော့ဒီဘုရားတန်ခိုးရင်းနဲ့ပတ်သက်လို့လုပ်လို့မရဘူးလားအေးတို့သူတော်စင်များဘုရားရှိပြီဆိုတော့အနေကစားလည်းပဲတင်ထားတော့ဘုရားနဲ့ပတ်သက်လို့ရှင်းရှင်းလင်းလင်းသတ်မှတ်ချင်းချင်းလေးဖြစ်ဖို့လိုတယ်ပေါ့နော်ဦးစင်းကတော့ကြောင်းမှာမနှက်ခင်းလင်းလာရင်ကိုမျက်နှာဦးစင်းကိုယ်တိုင်မျက်နှာသိပြီးဘုရားမျက်နှာသိပြီးနော်နေ့တိုင်းသိပြီးတယ်အဲဖယောက်အပေါ်မျက်နှာတော်ကနေစပြီးတော့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဆိုအဲ့ဒါမျက်နှာတော်ပြီးသွားလို့ရှိရင်ခန္ဓာကိုယ်ပိုင်း6ရောင်ကြီးအပေါင်းတန်ဆင်းရင်းလုပ်တယ်ပြီးမှရေတော်ကပ်ပြီးမှဖျက်ချစ်ကိုနော်အဲအဲ့ဒါမျိုးလေးလုပ်တယ်ဒုသူရစင်လို့လည်းလုပ်လို့မရဘူးလားရအဲရည်တော်လေးတွေပန်းတော်လေးတွေအဲလန်းလန်းဆန်းဆန်းဖြစ်နေဖို့လိုတယ်ပေါ့နော်ဘုရားကမှဟိုပန်းမထိုးနိုင်ဒီတိုင်ဟိုပန်းထိုးတဲ့အိုးကိုမှောက်ထားလိုက်တာကောင်းဟိုပန်းကအဲဒီထဲမှာဒီအိုးကြီးဒီလိုထိုးထားပြီးတော့အချောက်ထိုးထားရင်အဘိဗေယျရှိတော့ဟုတ်တယ်မလားနော်ပန်းကြောက်နေဆိုကြည့်လို့ပြုလို့လည်းမကောင်းဘူးအောက်မှာဟိုဟာတွေကျွေးဓာတ်တွေကျွေးနောက်ရည်တွေကြီးလိုက်နဲ့တခါတလေကျတော့ဂျွန်းထိုးကောင်းလေးနဲ့ဒါမျိုးတွေရှိတတ်တယ်ပေါ့အဲ့ဒါမျိုးတို့တော်တဲ့များဆုတ်ဆုတ်ပြက်ပြက်မလုပ်ရဘူးပေါ့နော်ကိုကိုွယ်တဲ့ဘုရားတက်နိုင်တဲ့များတက်နိုင်ရှင်းရှင်းသက်သက်ရဲ့လုပ်ဖို့လိုသလားမလိုဘူးလားလိုတယ်ဟင်အဲ့ဒါမျိုးဘုရားဝေယဝိသတရားဝေယဝိသသံဃာနဲ့ပတ်သက်တဲ့ဝေယဝိသလုပ်လို့မရဘူးလားရ
နောက်ကိုမိဘရဲ့ဝေယဝိသကိုဆရာသမားရဲ့ဝေယဝိသအေးရက်ွက်ထဲမှာနေရင်လည်းပဲအများကောင်းကျိုးနဲ့ပတ်သက်လို့လမ်းပေါ်မှာအမြင်မတော်တာရှိရင်သတ်ခြင်းသားမျိုးတို့လုပ်လို့မရဘူးလားရတယ်အဲ့ဒါဘာကုသိုလ်လဲဝေယဝိသကုသိုလ်အဲ့ဒါတက်စွန်းသမျှလောပါမင်းတဲ့အဲ့ဒါကုသိုလ်လုပ်ငန်းစွတ်ပေါင်းရင်၅မျိုးရနော်ဘေကံစွန့်ကြဲခြင်းသီလစောင့်တည်ခြင်းတရားအားထုတ်ခြင်းကျေးဇူးတော်ကိုညွတ်သေးလေးစားခြင်းဝေယဝိသလုပ်ခြင်းပေါင်းရင်ဘယ်နှမျိုးကဲနောက်တစ်မျိုးကကုသိုလ်လုပ်ပြီးရင်အမြတ်တမ်းပေးဝေခြင်းပြောကြည့်ပါဒီကိုလုပ်တဲ့ကုသိုလ်ကောင်းမှုတို့သူတော်စင်များဘာပဲလုပ်လိုက်လုပ်လိုက်ဆွန်ထပြီးတော့နောင်နာပဲဖြစ်ဖြစ်ရေတော်လေးကတ်တာပဲဖြစ်ဖြစ်ဘုရားရှိခိုးတာပဲဖြစ်ဖြစ်တို့သူတော်စင်များကုသိုလ်ကောင်းမှုလုပ်ပြီးတာနဲ့တပြိုင်နက်32ဘုံသားတွေကိုဘာလို့อ่ะအမြတ်တမ်းပေးဝေရအဲ့ဒါလုပ်တာလေကုသိုလ်ရတယ်ကိုကုသိုလ်သူတော်ဘာပေးလျက်လို့နည်းသွားတယ်မထင်နဲ့အဲ့ဒါပွားလာတာတဲ့အဲ့ဒါကြောင့်အမြတ်တမ်းပေးဝေတဲ့ကုသိုလ်လုပ်လို့မရဘူးလားရတယ်အဲတကယ်အဲ့ဒါစုပေါင်းရင်ဗန္ဓမျိုး6မျိုးခဲနောက်တစ်မျိုးကြည့်လိုက်ရင်တော့သာဓုခေါ်ခြင်းတဲ့ဘာလဲသာဓုခေါ်ခြင်းဒီဘုရားဘာသာကသာဓုခေါ်တာကိုလေအလေးနက်ထားအဲ့ဒါကြောင့်မို့သူတော်ကအမြဝေရင်ဘုရားပါလို့ကသာဓုခေါ်ရသာဓုဆိုတာပါဠိစကားမြန်မာလိုပြောရင်ကောင်းတယ်ကောင်းတယ်လို့ပြောတာသင့်လို့ရကောင်းပါတယ်ဒီလိုလုပ်တာကောင်းပါတယ်အဲဘုရားရှိခိုးပြီးသူကအမြဝေရင်ဘုရားရှိခိုးတာကောင်းပါတယ်ပေါ့ဆွန်းလောင်းပြီးအမြဝေရင်ဆွန်းလောင်းတာဒီကောင်းပါတယ်ပေါ့အဲ့ဒါမျိုးကောင်းပါတယ်ကောင်းပါတယ် ਨੇကိုယ်ကနေပြီးတော့သာဓုခေါ်ခြင်းသည်လည်းပဲကုသိုလ်ရတယ်အဲ့ဒါပေါင်းရင်ဘယ်နှမျိုးခုနှစ်မျိုးရပါကဲနောက်တစ်မျိုးကကြတော့တရားနာကြခြင်းနဲ့ပြောကြည့်ပါတရားနာကြခြင်းအေးဆွမ်းနေသမျှလောကလုံးတွေလည်းလုံးသို့တော်စင်များအဲတစ်ဖက်ကလည်းပဲဘာလုပ်ဖို့လိုလဲတရားနာဖို့လိုတယ်အချိန်လေးပိုင်းတာပေါ့ဘယ်အချိန်တရားနာမှလဲပေါ့အချိန်လေးပိုင်းထားပြီးတော့တို့တော်စင်များရတဲ့အချိန်မှာနာဖို့မလိုဘူးလားလို့တဲ့ဦးဇနုကားတွေပေါ်ဆိုရင်ဒါတရားတွေတင်ထားတာရှိတယ်နော်ခရီးဝေးကိုသွားပြီးတော့တရားဟောရတာနဲ့ကျောင်းကနေထွက်တာနဲ့တရားဖွင့်သွားကြတာများတယ်နော်တရားဖွင့်သွားပြီးတော့ဦးဇနုတဲ့ကြီးတဲ့ဆရာတော်ကြီးတွေဟောကြတဲ့တရားတွေရှိတယ်အဲ့ဒီတရားတွေ MP3 နဲ့လက်ရှိနေတာဆိုတော့နော်ပါကျုပ်ဆရာတော်ကြီးတရားတွေဆိုရင်နော်ထောင်ကျော်အထိရှိတာပဲနော်တထောင်ကျော်အထိ MP3 တွေရှိတယ်အဲ့ဒါဆိုဦးဇနုကားတွေပေါ်တင်ထားပြီးတော့ခကြီးဝေးတဲ့ဆိုရင်အဲဖွင့်လိုက်သွားပြီတော့အဲဆရာတော်ကြီးတွေရဲ့သာပေနဲ့ပတ်သက်လို့ယူဆဖို့သာသနာရေးလုပ်ငန်းလုပ်ဖို့နေသူတရားတွေထဲမှာမပါဘူးလားပါတယ်အဲနောက်ဆရာတော်ကြီးတွေရဲ့စိတ်ဓာတ်သာသနာပေါ်မှာထားတာလောကလူသားပေါ်မှာထားတာသူ့အောက်ကညီငယ်ဖြစ်ကြတဲ့နော်ယန္တနာပေါ်မှာထားတဲ့စိတ်ဓာတ်တွေဆိုတာသူတရားနာကြည့်လိုက်ရင်သူ့သွားမေးနေစရာလိုရလားမလိုအကုန်သိလို့ရအဲ့ဒါကြောင့်တရားလည်းပဲတက်နေတယ်များအချိန်ပေးပြီးတော့နာဖို့လိုသလားမလိုဘူးလားလိုတယ်တရားနာခြင်းသည်လည်းပဲကုသိုလ်ရတယ်တရားနာတာကြတော့ကုသိုလ်ရရုံနဲ့မဟုတ်စိတ်ပါကြောင်းလဲသွားတယ်ပြောကြည့်ပါစိတ်ပါကြောင်းလဲသွားတယ်ဘဝဆိုတာကတစ်ခါတလေအောင်မြင်မှုလေးတွေရရင်အောက်ချေလွတ်တာမရှိဘူးလားငါတော်လို့ငါတော်လို့နဲ့ဖြစ်တတ်တယ်နော်ကိုယ်ကဆုံးရှုံးလာရင်သူတို့ဘာလက်ညှိုးထိုးပြီးသူတို့ဘာကြောင့်ငါဒုက္ခရောက်တာသူတို့ဘာကြောင့်ငါဒုက္ခရောက်တာဒါမျိုးပြောတဲ့လူကများတယ်ဟုတ်တယ်မဟုတ်လားနော်အဲ့ဒါမျိုးဖြစ်ကြတာဆိုတော့အောင်မြင်မှုလေးရလာရင်လေတရားလေးရှိနေတဲ့ပုဂ္ဂိုလ်သည်အေးအောက်ခြေမလွတ်ဘူးပေါ့အောက်ခြေမလွတ်ရင်ဘဝဟာပုံမှန်လေးနဲ့ထိမ့်သိမ့်သွားလို့မရဘူးလားရတယ်အေးအဲ့ဒါကြောင့်မို့တို့သူတို့တည်းများတရားကကြတော့စိတ်ဓာတ်တွေကိုပါပြောင်းသွားစေတယ်အဲ့ဒါကြောင့်တရားနာခြင်းဒီလေကုသိုလ်မရဘူးလားရကဲနောက်တစ်ခုကကျတော့တရားဟောကြားခြင်းနဲ့ပါတယ်လေတရားဟောကြားအေးတရားဟောတယ်ဆိုတာတရားစကားပြောတာပါခုဦးဇင်းတို့လာပြီးတရားဟောကြားတို့သူတော်စင်တို့ကနာပြီးကိုသိတာနောက်တစ်ဆင့်ပြန်ပြောလို့မရဘူးလားရအဲ့ဒါမျိုးတို့သူတော်စင်များလက်ဆင့်ကံပြောသွားတာဒါလည်းပဲတရားဟောတာအဲ့ဒါမျိုးတရားဟောရင်လေကုသိုလ်မရဘူးလားရဒါမဲ့အဲ့ဒီတရားဟောတဲ့နာမှာကုသိုလ်ရအောင်ဟောမယ်ဆိုရင်ဘာတွေကိုမကြည့်ရဘူးလို့ဆိုရင်လက်လာဘကိုမကြည့်ရဘူးဘာကိုမကြည့်ရလက်လာဘကိုမကြည့်ရအေးဒီလိုဟောလိုက်တဲ့အတွက်ကြောင့်ငါ့ကိုဘလောက်လှူလိုက်တာဘလောက်လှူမှငါကဟောမှာဘယ်လိုဟာမျိုးနဲ့မှငါကဟောမှာ
အဲ့လိုမျိုးတွေဖြစ်ရင်အဲ့ဒီပုဂ္ဂိုလ်ကဟောပေမဲ့ကုသိုလ်ရပါအောင်မလားမရတော့အဲ့ဒါကြောင့်လူကပဲဖြစ်ဖြစ်ဘုန်းကြီးရန်ကပဲဖြစ်ဖြစ်ကိုသိတာကိုရိုးရိုးရှင်းရှင်းနဲ့သူတို့ဘာကိုပြန်ပြီးရိုးရိုးရှင်းရှင်းပြောပြဖို့ဘာလက်လာဘာမှမညော်ဘူးပဲနဲ့ပြောပြဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်တရားဟောကြားခြင်းနဲ့သူပေါင်းရင်တို့သူတော်စင်များကိုမျိုးရဘယ်နှမျိုးကဲနောက်တစ်မျိုးကတော့အမြင်အယူဖြောက်မှတ်ခြင်းပါတယ်လေအမြင်အယူဖြောက်မှတ်ခြင်းအေးလောကမှာနေအမြင်ယူဖြောက်မှုလို့အမြင်မှမဖြောက်ဘူးကျန်တာတွေပါမဖြောက်တော့ဘူးအမြင်ယူဖြောက်နေဆိုတာလူတယောက်အမြင်ယူဖြောက်နေဆိုတာဘယ်လိုဖြောက်တာလဲပြောရင်ကောင်းတာလုပ်ရင်ကောင်းကျိုးရမကောင်းတာလုပ်ရင်မကောင်းကျိုးရဆိုလိုချင်တာကကုသိုလ်လုပ်ရင်ကောင်းကျိုးရအကုသိုလ်လုပ်ရင်မကောင်းကျိုးရတယ်လို့အယူအမြင်ဖြောင့်နေဖို့လိုသလားမလိုဘူးလားလိုတယ်ဟဲ့အဲ့ဒါကိုအမြင်နဲ့ယူဖြောင့်မှတ်ခြင်းတည်းလေကုသိုလ်ပါပဲတဲ့အဲ့ဒါကြောင့်ပေါင်းရင်10မျိုးပေါ့ဘယ်နှမျိုးပါပေကံစွန့်ကြဲခြင်းသီလသောက်တည်ခြင်းတရားအားထုတ်ခြင်းဤသူတို့ကိုယုတိလေးစားခြင်းဝေယဝိသလုပ်ခြင်းအမြတ်တမ်းပေးဝေခြင်းသာဓုခေါ်ခြင်းတရားနာကြခြင်းတရားဟောကြားခြင်းအမြင်အယူဖြောင့်မတ်ခြင်းနဲ့ပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီ10မျိုးဩဒီလုပ်ငန်း10မျိုးဟာကုသိုလ်ပဲလို့ခွဲခွဲပြားပြားခွဲခွဲခြားခြားပိုင်ပိုင်ခြားခြားသိနိုင်ပညာစွမ်းအားရှိတာတဲ့ဘာစွမ်းအားပညာစွမ်းအားရှိကုသိုလ်သူတော်စင်တို့လောကလူဘဝလုံနေတဲ့ကုသိုလ်မှန်သမျှသည်အဲ့ဒီ10မျိုးလွတ်နိုင်ရလားမလွတ်နိုင်ဘူးဒီ10မျိုးထဲမှာပဲရှိတယ်ကုသိုလ်သူတော်စင်များဒီမှာအသောဥစောက်ပြီးလူတယ်ဆိုတော့အဲ့ဒါပဲလေပါလေပေကံစွန့်ကြဲခြင်းဒါနာလည်းမပါဘူးလားပါတယ်အေးဘာပဲလုပ်လို့နော်အခုကဲတရားအလူပေးတာတရားတကားခံတာဓမ္မဒါနလုပ်တာမရှိဘူးလားရှိတယ်အေးဓမ္မဒါနလုပ်ရင်လည်းအဲ့ဒီဒါနလည်းပဲပေးကန်းစွန့်ကြဲတဲ့မှာမပါဘူးလားပါတယ်တို့သူတော်စင်များခုတရားနာနေတာမရှိဘူးလားအဲဘယ်ရဲပါလဲတရားနာကြခြင်းနဲ့မှာမပါဘူးလားဦးစင်းကတရားဟောနေတာမရှိဘူးလားအဲ့ဒါဘယ်ရဲပါလဲတရားဟောကြခြင်းအဲနောက်ဒီတရားဝဲဖြစ်မြောက်ဖို့ရာအတွက်လုံဆောင်ကြရတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအဲဒီမှာအခင်းလေးတွေခင်းတဲ့ဘုရားသန္တာရှင်ရှင်သက်သက်ရဲ့လှုပ်တဲ့သွားလန်းလာလန်းလေးတွေလှုပ်တဲ့အဲ့ဒါလည်းပဲဘယ်ကုသိုလ်တွေပါလဲဝေယဝိသကုသိုလ်ဒီ10မျိုးမလွတ်ပါဘူးတဲ့အဲ့ဒါကြောင့်ဒီ10မျိုးကြကြနာနာမှတ်သားထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကကုသိုလ်ပိုင်းအကုသိုလ်ပိုင်းကိုလည်းကွဲကွဲပြားပြားသိရမယ်အကုသိုလ်ကိုလည်းပဲစပိမအချက်နှစ်ချက်နဲ့သတ်မှတ်တယ်အပြစ်ရှိခြင်းမကောင်းကျိုးပေးခြင်းပြောကြည့်ပါအပြစ်ရှိခြင်းမကောင်းကျိုးပေးခြင်းအေးအပြစ်ရှိတယ်ဆိုတာဘလို့အမျိုးလဲပြောရင်ထိကြိုက်နစ်နာသွားတယ်ပြောကြည့်ပါထိကြိုက်နစ်နာသွားကိုယ့်ရဲ့ကာယကံဝစီကံမနောကံလုံးဆောင်မှုကြောင့်အဲကိုယ့်ကိုယ်ကိုလည်းထိကြိုက်တာမျိုးသူတစ်ပါးကိုထိကြိုက်တာမျိုးနှစ်ဦးသားလုံးကိုထိကြိုက်တာမျိုးအဲ့ဒါမျိုးထိကြိုက်သွားရင်အဲ့ဒါအကုသိုလ်ပါတယ်လေအကုသိုလ်အပြစ်ရှိတယ်ပေါ့ဘာရှိတယ်အပြစ်ရှိအဲ့လိုအပြစ်ရှိတဲ့လုပ်ငန်းကိုလှုပ်ထားလိုက်ရင်ဒီလောက်နဲ့ပြီးရလားမပြီးဘူးအဲ့ဒီအကုသိုလ်လုပ်ရတဲ့တန်တဲ့အကျိုးနောက်ကလိုက်လာတာမရှိဘူးလားအဲအဲ့ဒါကမကောင်းကျိုးပေးတာဗာပေးတာအဲမကောင်းကျိုးပေးတာလေအပြစ်ရှိခြင်းမကောင်းကျိုးပေးခြင်းဒီနှစ်ချက်နဲ့ညီအဲ့ဒီလုပ်ငန်းကိုဘုန်းကြီးဝတ်ထားလဲမလုပ်နဲ့လူဘဝနဲ့နေလဲမလုပ်နဲ့လုံးလိုက်ရင်ဘုန်းကြီးဝတ်ထားလဲအကုသိုလ်ဖြစ်တယ်လူဘဝနဲ့နေလဲပဲအကုသိုလ်မဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်မို့အကုသိုလ်လုပ်ငန်းကလည်းလက္ခဏာဘယ်နှချက်နှစ်ချက်အပြစ်ရှိခြင်းမကောင်းကျိုးပေးခြင်းအဲ့လိုဆိုတော့အပြစ်ရှိတယ်မကောင်းကျိုးပေးတယ်အဲ့ဒီလုပ်ငန်းတွေကိုလည်းစာပေကတိတိကျကျသတ်မှတ်ထားတယ်သူကလည်း10ပါးရှိဘယ်နှပါး10ပါးအဲ့ဒီ10ပါးသွားမလုပ်လိုက်နဲ့အကုသိုလ်ဖြစ်ပါလိမ့်မယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကသတ်ဖြတ်နှိပ်စက်ညင်ပန်းခြင်းရုပ်ကြည့်ပါသတ်ဖြတ်နှိပ်စက်ညင်မှန်းခြင်းကဲသတ္တဖြတ်တာကိုနှိပ်စက်တာကိုကြည့်ရင်အဲဒုသူတော်စင်များအပြစ်ရှိသလားမရှိဘူးလားရှိတယ်ကဲအဲ့ဒီလိုလုပ်ငန်းလုပ်လိုက်လို့ရှိရင်နောက်ကမကောင်းကျိုးပေးတာမရှိဘူးလား
ကဲလူလူချင်းသတ်မှတ်ဟိုသတ်မိလို့ပုံမှန်3နှစ်ဖြစ်သွားတယ်ဆိုရင်လူသတ်မှုနဲ့နော်ထောင်ကြတာမရှိဘူးလားရှိအေးအဲ့ဒါမျိုးတို့သူတော်စင်များမကောင်းတာလုပ်လို့မကောင်းဘူးပေးတာအဲ့ဒါမျိုးတက်ပြက်နှိပ်စက်ညင်မညင်နောက်နံပါတ်1ကသူတော်ဘာပစ္စည်းကိုခိုးယူခြင်းတဲ့ပြောကြည့်ပါသူတော်ဘာပစ္စည်းကိုခိုးယူခြင်းကိုမပိုင်မဆိုင်တဲ့သူတော်ဘာရဲ့ပစ္စည်းကိုတို့သူတော်စင်များခိုးယူရင်ရောအကုသို့မဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်မို့ခိုးယူတာနဲ့ပတ်သက်လို့လူဆိုရင်လည်း၅ပါးသီလနဲ့ထည့်ထားတာမရှိဘူးလားရှိတယ်အဲဆရာလေးသင်သားသင်လေးတွေဝေထိုင်လဲ10ပါးတည်လာတယ်ထဲ့တာ။ကိုရင်လေးတွေဆိုရင်လဲ10ပါးတည်လာတယ်ထဲ့တာ။ဘုန်းကြီးရန်ကြတော့228သွယ်ထဲမှာအမြင့်ဆုံးထဲမှာထဲ့တာ။ဘုန်းကြီးရန်ကတက်မှတ်ဖိုးတောင်သူတော်ဘာစီကမခိုးရဘူး။ဘလောက်ခိုးတက်မှတ်ဖိုးဒီကိထဲကတက်မှတ်ဖိုးကိုမရှိတော့ဟုတ်တယ်မို့လားနော်။အေးအဲ့ဒီတက်မှတ်ဖိုးဝချမ်းစိတ်တွေတစ်စိတ်ကစားဘုန်းကြီးရန်ကကြတော့သူတော်ဘာမသိပဲနဲ့အဲ့ဒါလေးယူလိုက်အဲ့ဒါဘုန်းကြီးမဟုတ်တော့ဘူး။ပါရာဇိကကြာတာပေါ့။ဘာကြာလား။ပါရာဇိကကြာ။ပါရာဇိကကြာတယ်ဆိုတာသာသနာတော်ကဆုံးရှုံးသွားတာတဲ့။ဘာလဲလဲ။သာသနာတော်ကဆုံးရှုံးသွား။အဲ့ဒီခိုးမှုကိုအမြင့်ကြီးပြီနော်။သာသနာဝန်ထမ်းကြတော့ထည့်ပေးတာ။ဘာလို့လဲပြောရင်သူတော်ဘာပေးတာကျွေးတာနဲ့ယက်တည်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူတော်ဘာတဲ့ကိုသန့်နေဖို့လိုသလားမလိုဘူးလား။လိုတယ်။အဲအဲ့ဒါကြောင့်မို့နော်။သူတော်ဘာပစ္စည်းကိုခိုးယူခြင်းကဲနောက်နံပါတ်3မှာသူတော်ဘာသာမယားကိုပြစ်မစော်ကားခြင်းပြောကြည့်ပါသူတော်ဘာသာမယားကိုပြစ်မစော်ကားခြင်းအေးသူတော်ဘာရဲ့သာမယားကိုကိုကနေပြီးတော့ပြစ်မတဲ့စော်ကားတဲ့ဆိုရင်သူ့မှာအကုသို့မဖြစ်ဘူးလားဖြစ်တယ်အဲအဲ့ဒါကြောင့်မို့ယောက်ျားလေးကမိန်းကလေးကိုလွန်ကျူတာပဲဖြစ်ဖြစ်မိန်းကလေးကယောက်ျားလေးကိုလွန်ကျူတာပဲဖြစ်ဖြစ်တို့သူတော်စင်များကာမပိုင်ရှိနေတာကိုကိုကသွားပြီးတော့ပြစ်မရင်အုတ်ထင်းသူရှိနေတာကိုကိုကပြစ်မှားရင်အပြစ်မရှိဘူးလားရှိတယ်။အဲဒါကြောင့်မို့ဘယ်နှပါရပါသုံးပါရနော်တက်ဖြက်နှိပ်စက်ညင်ပန်းခြင်းသူတော်ဘာပစ္စည်းကိုခိုးယူခြင်းသူတော်ဘာသမယားကိုပြစ်မှားစော်ကားခြင်းခဲနောက်တစ်ခုကလိန်ညာပြောဆိုခြင်းဗါရလေဟေးလိန်ညာတာကိုမလုပ်ရဘူးတို့သူတော်စင်များလိန်နာညာတာကိုလုပ်ရင်လည်းပဲအပြစ်မရှိဘူးလားရှိအဲ့ဒါကြောင့်မို့ကုသင်းတို့လည်းမလိန်မို့လူသားလည်းပဲမလိန်မို့ကိုရင်လေးတွေလည်းမလိန်မို့အလုံးမလိန်မို့ဘုရားကသူ့နေရာနဲ့သူသတ်မှတ်ပေးထားတာတွေမရှိဘူးလားရှိအဲ့ဒါကြောင့်လိန်ညာပြောဆိုခြင်းကဲနောက်တစ်ခုကဂုံတိုက်ခြင်းနဲ့ပါတိုက်ခြင်းအေးဂုံတိုက်တဲ့လုံကဂုံတိုက်တဲ့ဆိုတာချစ်ချင်းတွေကိုခွဲပြက်ပြောကြည့်ပါချစ်ချင်းတွေကိုခွဲပြက်အေးတယောက်နဲ့တယောက်ခင်မင်းနေတဲ့ဓာရဲကနေဟိုဘက်တစ်မျိုးပြောဒီဘက်တစ်မျိုးပြောနဲ့ရန်သူဖြစ်သွားကြအသင်းဖွဲ့တွေညီညီညွတ်ညွတ်ဖြစ်နေတယ်တယောက်တစ်မျိုးဟိုဘက်ကတစ်မျိုးဒီဘက်ကတစ်မျိုးပြောရင်းနဲ့ရန်သူဖြစ်သွားဓာရဲကနေဝင်ပြောတာဒါမျိုးတွေမရှိဘူးလားအေးဒုသူတော်စင်တို့လည်းအဖွဲ့စည်းလေးတွေဖွဲ့ထားတယ်အဲ့ဒါဂယုစိုက်ဖို့လိုသလားမလိုဘူးလားလိုတယ်ကိုလုတ်တဲ့လူကိုပွင်လင်းဖို့လိုတယ်မြင်သာထင်သာရှိဖို့လိုတယ်ဟုတ်တယ်မို့လားအဲ့ဒါမျိုးဖြစ်နေပြဿနာမရှိဘူးပေါ့အဲမတိရမမြင်ရရင်နောက်ဆက်တွဲပြဿနာလေးတွေမရှိဘူးလားရှိအဲဒါမျိုးတွေဖြစ်ပြီးတော့တခါတလေခင်မင်းနေတာကိုဂျားတဲ့ကဝင်ပြီးပြောလိုက်လို့ရန်သူဖြစ်သွားကြတာရှိနော်အဲဒါမျိုးလောက်တာကိုလည်းအကုသို့မဖြစ်ဘူးလားဖြစ်တယ်ကဲနောက်တစ်ခုကကျတော့ကြံ့ကြံ့ထန်ထန်ပြောဆိုခြင်းပြောကြည့်ပါကြံ့ကြံ့ထန်ထန်ပြောဆိုခြင်းအေးကြံ့ကြံ့ထန်ထန်ပြောဆိုတယ်ဆိုတာကျတော့အဲနှုတ်ဝစီနဲ့ပတ်သက်လို့ဆဲတာဆိုးတာဒါမျိုးတွေမရှိဘူးလားရှိပါအဲဦးဇင်းတို့နိုင်ငံဆိုရင်တော်တော်အဆဲတွေတော်တော်ကိုတက်လာတာပေါ့နော်စုံနေအောင်တက်လာတယ်အခုခေတ်သေးကနေဖုန်းလေးတွေပေါ်အင်တာနက်တွေပေါ် Facebook တွေပေါ်ပြီးတော့အဲ့ဒီကနေဆဲလိုက်တဲ့ဆဲကတော်တော်ကိုစုံတာပဲဟုတ်လားနော်ဆဲတာတွေစုံနေအောင်နေအဲအဲ့ဒါမျိုးဖြစ်တာငကိုယ်တော့ကတော့လူလူချင်းဆဲတာများတယ်ပုဇာတော့လူကလည်းဘုံကြီးဆဲဘုံကြီးကလည်းလူပြန်ဆဲအကုန်လုံးစုံပြီးတော့အဲ့ဒါမျိုးတွေဖြစ်ပြီးတော့မငြိမ်းချမ်းဘူးပေါ့ဟုတ်တယ်မို့လားအဲ့ဒါမျိုးတွေဖြစ်လူတွေရောစိတ်တွေကျမ်းလာတာမရှိဘူးလားအဲစိတ်တွေကျမ်းလာအဲ့ဒါကြောင့်သူ့စိတ်ကိုယ်စိတ်ကဘာသာရေးနဲ့ထိမှရတာကျန်တာနဲ့လုပ်လို့ရရလားအေးငွေဘလောက်ရှိရှိစိတ်ကြမထိနိုင်ရွှေဘလောက်ရှိရှိစိတ်ကြမထိနိုင်ယာရုအနာဘလောက်ရှိရှိစိတ်ကြမထိနိုင်ဘူးဘာလို့လဲပြောရင်ပုထုဇဉ်တွေမို့ပါရင်မို့လေပုထုဇဉ်တွေမို့အဲ့ဒါကြောင့်ဆဲကြဆူကြဒါမျိုးတွေလည်းမရှိဘူးလားအဲ့ဒါလည်းအကုသို့ပဲ
ကယ်နောက်တစ်ခုကအကျိုးမရှိတဲ့စကားပြောဆိုခြင်းပြောကြည့်ပါဦးအကျိုးမရှိတဲ့စကားပြောဆိုခြင်းအတင်းဖြင့်စကားပြောတာပေါ့နော်အဲသူတစ်ပါးနဲ့ပတ်သက်လို့မကောင်းကြောင်းကိုယ်ဘဝကြတော့ကောင်းကြောင်းဒါမျိုးလေးတွေမရှိဘူးလားအဲသူတစ်ပါးနဲ့ပတ်သက်တာကြတော့မကောင်းတော့ဘူးနော်စိတ်စိတ်ပေါ်ပေါ်လိုက်ပြီးတော့ရှားတယ်အပြစ်ကိုသေးသေးချာချာရှာကိုယ့်ဘက်ကအပြစ်ကြတော့ရအောင်ပုံနေဖြည့်တယ်လူတဘောကဒါမျိုးလေးတွေမရှိဘူးလားရှိဘူးအေးအဲ့ဒါမျိုးဒုသူတော်စင်များလုပ်ရင်လည်းအကုသို့မရဘူးလားရတယ်အဲ့ဒါကြောင့်မို့စုပေါင်းရင်ခုနှစ်ပါးရဘယ်နှစ်ပါးခုနှစ်ပါးသက်ဖြတ်နှိမ့်ဆက်ညင်ပန်းခြင်းသူတဘာပစ္စည်းကိုခိုးယူခြင်းသူတဘာသားမယားကိုပြစ်မှားစော်ကားခြင်းလိန်ညာပြောဆိုခြင်းကုန်းတိုက်ခြင်းကြံကြံဆန္ဒပြောဆိုခြင်းအကျိုးမရှိတဲ့စကားကိုပြောဆိုခြင်းနောက်နံပါတ်၈ကကြတော့သူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင်စီခြင်းပြောကြည့်ပါသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင်စီခြင်းအေးသူကကြတော့ပါဇက်နဲ့ပြောတာလည်းမဟုတ်ဘူးခန္ဓာကိုယ်နဲ့သွားလှုပ်တာလည်းမဟုတ်ဘူးစိတ်သေးကနေကျင်းနေတာတဲ့ဘယ်တဲ့ကအဲ့ဒါလေအကုသို့မဖြစ်ဘူးလားဖြစ်တယ်ကိုမပိုင်မဆိုင်တဲ့သူတို့ဘာဖြစ်ဒီအချောင်လက်ပတ်ကျန်းနေရင်ကျန်ပြီးတာရဲ့နောက်မှာခိုးတာရင်လည်းဖြစ်တော့ဟုတ်တယ်မလားမရရအောင်လှုပ်တာရင်လည်းဖြစ်တော့မှာဆိုတော့နောက်သက်တွဲအကုသို့ဖြစ်เสียရည်မရှိဘူးလားရှိအဲ့ဒါကြောင့်သူတို့ဘာဖြစ်ဒီကိုအချောင်မကျန်ရဘူးသူတို့ဘာဖြစ်ဒီကိုအချောင်ရအောင်ကျန်စီခြင်းဒီလေအကုသို့ပဲကဲနောက်နံပါတ်6ကျတော့သူတို့ဘာဘဝဖြတ်လို့ဖြစ်စီကျန်စီခြင်းပြောကြည့်ပါသူတော်ဘာဘဝဖြတ်လို့ဖြစ်စီကျန်စီခြင်းအေးသူတော်ဘာဘဝကตายာနေတာစီးပွားရေးလည်းအင်းပြင်းနေအလုတ်ကင်လေးတွေအင်းပြင်းနေမိသားစုလေးငင်းငင်းချမ်းချမ်းသာသာရာရာဖြစ်နေအဲ့ဒါကြည့်ပြီးတော့ဘယ်လိုလှုပ်လိုက်ရင်တော့သူစီးပွားပြတ်နိုင်ဘယ်လိုလှုပ်လိုက်ရင်တော့မိသားစုပြဿနာတက်နိုင်ဘယ်လိုလှုပ်လိုက်ရင်တော့မိသားစုပါပြိုကွဲသွားဒါမျိုးတွေကြံသိရလားမကြံသိဘူးအေးအဲ့ဒါမျိုးတွေတို့တို့တော်စင်များလက်ပတ်ပြီးတော့ကြံနေရင်လည်းပဲအကုသို့မဖြစ်ဘူးလားဖြစ်တယ်အဲ့ဒါပေါင်းရင်၉ပါးရပါဘယ်နှပါး၉ပါးကဲနောက်ဆုံးတစ်ပါးကတော့အမြင်အယူလွဲမှားခြင်းနဲ့ပါတယ်လေအေးအမြင်အယူလွဲတယ်ဆိုတာကြတော့ကောင်းတာလုပ်လေကောင်းကျိုးမရဘူးပြောကြည့်ပါအဲ့ဒါဆိုအမြင်ယူလွဲဟုတ်တယ်မလားမကောင်းတာလုပ်လဲမကောင်းကျိုးမရဘူးပြောကြည့်ပါမကောင်းတာလုပ်လဲမကောင်းကျိုးမရအဲ့ဒါဆိုအမြင်ယူလွဲသလားမလွဲဘူးလားလွဲအဲ့ဒါမျိုးလွဲနေအဲ့ဒီပုဂ္ဂိုလ်ကအကုသိုလ်ဖြစ်เสียရတယ်တန်စီပြီးတော့ဖြစ်တော့မှာသိကြတယ်ဟုတ်တယ်မလားအဲ့ဒါကြောင့်စုပေါင်းရင်၁၀ပါးဘယ်နှပါး၁၀ပါးကဲပြောကြည့်ပါဘာလေးတယ်လဲသက်ပြတ်နေသက်ညင်ပန်းခြင်းသူတော်ဘာပစ္စည်းကိုခိုးယူခြင်းသူတော်ဘာသမယားကိုပြစ်မှားစော်ကားခြင်းလိန်ညာပြောဆိုခြင်းဂုံးတိုက်ခြင်းကြံ့ကြံ့ထန်ထန်ပြောဆိုခြင်းအကျိုးမရှိတဲ့စကားကိုပြောဆိုခြင်းသူတော်ဘာပစ္စည်းကိုချောင်ရအောင်ကျန်စီခြင်းသူတော်ဘာဘဝကိုဖြတ်လို့ဖြတ်စီကျန်စီခြင်းအမြင်အယူလွဲမှားခြင်းပေါင်းရင်ဘယ်နှပါးအဲ့ဒါအကုသိုလ်တရား10ပါးတဲ့ပါ10ပါးအကုသိုလ်တရား10ပါးအဲ့ဒါတွေကိုအကုသိုလ်လို့ကြာကြာနာနာခွဲခွဲပြားပြားခွဲခွဲချာချာသိရင်အဲ့ဒီပုဂ္ဂိုလ်ကပညာစွမ်းအားရှိတာတဲ့ပါစွမ်းအားပညာစွမ်းအားရှိအဲ့လိုဆိုတော့ဒုသူတော်စင်များပညာစွမ်းအားဆိုတာဘာသာရေးဘက်ကနေကြည့်ကုသိုလ်ကိုကုသိုလ်လို့ကြာကြာနာနာသိတာအကုသိုလ်ကိုအကုသိုလ်လို့ကြာကြာနာနာသိတာကိုဘာစွမ်းအားပညာစွမ်းအားအဲ့ဒီစွမ်းအားရှိဖို့လိုသလားမလိုဘူးလားအေးအဲ့ဒီစွမ်းအားကိုကြာကြာနာနာလေ့လာပြီးတော့သူကလည်းပဲသိကိုကလည်းပဲသိမကောင်းကျိုးတွေကိုရမှကြောက်တဲ့ပုဂ္ဂိုလ်ဒီမကောင်းမှုတွေကိုမလုပ်ဖြစ်တော့ဟုတ်တော့မလားနော်အဲ့ဒါမျိုးသူကလည်းထိန်ကိုကလည်းထိန်ထိန်ဖို့လိုသလားမလိုဘူးလားလိုတယ်အေးလူကလည်းပဲကောင်းတယ်ကောင်းတယ်ဆိုတာကတယောက်တည်းကောင်းတယ်လို့ရရလားတယောက်တည်းကောင်းနေုံနဲ့မရဘူးပေါ့ကောင်းတယ်ဆိုတာအားလုံးကလေဘယ်သူကောင်းနေဖို့လိုတယ်လေဘယ်သူမကောင်းရင်တခါတလေလူကောင်းကလူဆိုးဖြစ်သွားတာမျိုးတွေမရှိဘူးလား
ဥပမာဖြင့်တယောက်ကရိုးရိုးသားသားလုပ်ကန်သားသားပြီးတော့နော်နေတယ်။တယောက်ကကလိန်ကချင်းနဲ့လာပြီးတော့လုပ်တယ်။ပထမတစ်ကြိမ်တော့သိခံထားလိုက်တယ်။ဩဒါသူလာပြီးတော့ငါ့ပေါ်ဒီလိုလုပ်တာ။ငါပြန်ပြီးတုံ့ပြန်၎င်းပါပဲဆိုနေလိုက်တယ်။တစ်ကြိမ်နှစ်ကြိမ်သုံးကြိမ်ဆိုတော့ရသေးလား။မရတော့အဲ့ဒါမျိုးဖြစ်ပြီးတော့လူကောင်းကပါဘယ်တဲ့ပါသွား။လူသိုးတဲ့ကိုပါသွားပြီးတော့အဲ့ဒါမျိုးမိုက်မိုက်ကန်ကန်ဖြစ်ကြတာတွေလည်းမရှိဘူးလား။အေးအဲ့ဒါမျိုးတွေဖြစ်တယ်။အဲ့ဒါကြောင့်မို့လောကလူသားတို့သူတော်စင်များအလုံးငြိမ်ငြိမ်ချမ်းချမ်းဖြစ်ဖို့ဆိုရင်လေဘယ်သူစိတ်ဓာတ်တွေလေဘယ်သူအကျင့်ရှိဖို့လိုသလားမလိုဘူးလား။လိုတယ်။အဲအဲ့ဒီဟာကိုကြည်ပဲပြီးတော့ကိုတက်နိုင်တယ်မရနော်ငြိမ်ချမ်းရေးတွေပါရီနော်လှုပ်နေကြတာအခုဆရာတော်ကြီးတေကူဆရာတော်ကြီးအဲမနက်ကတို့သူတော်စင်များ TV ကြည့်ပြီလားမသိဘူးနော်။အဲအဲ့ဒီမှာအကဘာနိုင်ငံနော်28နိုင်ငံချင်းတယ်နော်28နိုင်ငံအကုန်ပင့်ဖိတ်ပြီးတော့အဲငြင်းချမ်းရေးအတွက်နော်တယောက်နဲ့တယောက်အမြင်ချင်းဖလှယ်ကြတာရန်ကုန်မှာကျင်းပတယ်နော်ရန်ကုန်မှာကျင်းပတယ်ဦးဇင်းတို့ကအဲ့ဒီပွဲစီမံတော့မသိဦးဇင်းတို့ကလည်းနက်ပြန်ပွဲစားနော်မန္တလေးမှာနော် International Buddhist Conference ဆိုပြီးတော့အဲဦးဇင်းတို့ဟုတ်တယ်မန္တလေးမှာကျင်းပါနော်အဲမနေ့9နာရီဟို7နာရီမှာဖွင့်ပွဲနော်7နာရီမှာပါကျုပ်ဆရာတော်ကြီးကြွလာပါအဲ opening speech ကိုပါကျုပ်ဆရာတော်ကြီးပေးမှာအဲအဲ့ဒီမှာပေးပြီးတော့ဦးဇင်းတို့ကတော့17နိုင်ငံပင့်ထားတယ်နော်17နိုင်ငံပင့်ထားပြီးတော့အချင်းချင်း harmony ဖြည်းဖြည်းပေါ့နော်လက်တွဲပြီးတော့အဲလုပ်ငန်းတွေစင်လေးတွေနဲ့ပတ်သက်လို့အဲသာသနာပြုတဲ့လုပ်ငန်းစင်လေးတွေနဲ့ပတ်သက်လို့ဗုဒ္ဓဘာသာအတိုင်းဝိုင်းတွေကိုပင့်ထားပါဒီနော်တော့ကျန်တဲ့ဘာသာမပါနော်အဲဗုဒ္ဓဘာသာအတိုင်းဝိုင်းဒီနန်းကအဲ17နိုင်ငံအဲဒီနန်းကအာရှပိုင်းကတော့အာဖီယံပိုင်းကတော့အများဆုံးပေါ့နော်အမေရိကန်ပါတယ်ခုဘက်ကတော့အဲဩစတြေးလျပါတယ်ဦးဇင်းတို့စီကတော့အဲ့ဒါနဲ့လှုပ်ပြီးတော့တရထဲစာရန်ဖွင့်ပွဲဟိုစာရန်ဖတ်ပွဲပေါ့နော်အဲဖတ်ပြီးတော့အကြံဉာဏ်လေးတွေအပြင်းပြင်းလန်းလန်းအဲဖလှယ်ကြဖို့ဆိုပြီးတော့ဦးဇင်းတို့လက်ပြန်ကျင်းပပြီးတော့နောက်ရက်ကတော့ဆိုက်စီးရင်သွားကြပါနော်အဲအဲ့ဒါကြောင့်လောကမှာတို့တို့တော်စင်များငြင်းငြင်းချမ်းချမ်းဖြစ်ဖို့ဆိုတာတယောက်ကလူကောင်းတယောက်ကလူဆိုတွဲနေလို့ရပါမလားမရဘူးတို့တို့တော်စင်များတယောက်ကသီးကံတယောက်ကကန့်တက်ဆိုဒါမျိုးလုပ်လို့မရအဲဒါကြောင့်မို့လူကိုကောင်းအောင်ကြီးဒီ level ကိုသူလိုက်နိုင်အောင်ကြိုးစားဖို့လိုတယ်ပေါ့သူ့ level ကိုကိုကကောင်းနေတဲ့ပုဂ္ဂိုလ်ကလိုက်မိုက်ရတာကလွယ်တယ်ကောင်းနေတဲ့နောက်ကိုလူဆိုးကလူကောင်းဖြစ်ဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မို့တို့သူတော်စင်များလောကမှာနေတဲ့အခါကိုမငြင်းချမ်းဘူးဆိုတာလေအဲ့ဒီပြဿနာကိုရခိုင်စင်တော်တော်ကိုပြဿနာတက်လာနော်တဖြည်းဖြည်းနဲ့ပထမတော့ဒီလောက်ကြီးမဟုတ်ဘူးတင်ကကိုတတ်တာဖြတ်တာတွေများလာဒီနေ့ဆိုရင်လေစိုက်နေတဲ့တက္ကမကိုဝင်ပြီးတော့နော်ဒါနဲ့ခုတ်သွားလို့အဲ့ဒီမှာသိဆုံးသွားတယ်တရက်ကကြတော့အဲ့ဒီမှာရှေ့ရောက်တော့အကုန်ဝင်ပြီးတော့ဒါနဲ့နော်ခုတ်သွားကြတာအဲအဲ့ဒါမျိုးတွေဖြစ်ပြီးတော့သိဆုံးကြတာတွေကတော်တော်ကိုများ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 လာဦးဇင်းတို့နိုင်ငံလည်းပဲပြဿနာတက်မယ်ဆိုရင်အဲ့ဒီနေရာလေးကစတက်မှာသိကြတယ်ပေါ့နော်ဦးဇင်းတို့ထိုင်းဘက်ကိုလေးလာရေးဖြီးသွားတော့ထိုင်းနိုင်ငံတောင်ပိုင်းနဲ့နည်းဆင်းလာတယ်ပေါ့နော်တောင်ပိုင်းကလည်းပဲခဏခဏသေးတယ်အဲကိုရော်တွေဆုံးကကြွားတယ်အဲ့လိုမျိုးဆိုရင်နောက်ကနေပြီးတော့ကားနဲ့ဝင်တိုက်သွားတာမျိုးလို့ကိုရော်တွေတော်တော်ပြန်တော်မူကြတာတွေရှိနော်အဲ့ဒီပြဿနာနောက်ဘုရဘသာအတိုင်းဝိုင်းကအဲ့ဒီဘက်ကိုပြေးပြေးနဲ့မหนีရဲဘူးအဲတက်တာဖြတ်တာတွေများတော့မြို့ပေါ်တွေကြောင်းကြရင်ကြောင်းကြရင်လေကိုခွတ်ထွက်ရေးတောင်းတယ်လို့ပါပဲကိုသူတို့ကတော့အဲထိုင်းနိုင်ငံမှာတော့ခွတ်ထွက်ရေးကိုတောင်းတယ်နော်အဲသူတို့ဘာသာဝင်တစ်ခုကြီးတဲ့တိတန့်ဖြစ်သွားအောင်နည်းမြေတောင်းရတာပေါ့အဲ့ဒီပုံစံမျိုးပါဖြစ်လာပြီးတော့ကမ္ဘာလောကကြီးကလည်းပြဿနာပေါင်း16000မရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များခစ်တွေကမှီလာတာတော့ရှိတယ်ပေါ့နော်ဒါပေမဲ့ရုပ်ပိုင်းပဲမှီလာပြီးတော့စိတ်ဓာတ်တွေကတော့အရင်စိတ်ဓာတ်တွေကမမှီတော့ဘူးဖြစ်သွားတယ်ဟုတ်တယ်မလားနော်เออพระရှင်โกรธแม่เย่ละแทกสိတ်แต่เนี่ยที่สိတ်แต่ดูได้ล่ะดูတော့ไอ้คิดก็ลุนๆญาญๆนี่อันตรายเว้ยพอไอ้เนี่ยรอบปั้นยောက်တော့ตะบี้ๆเนี่ยสိတ်แต่นี่ปิ้นแท้ปิ้นแท้ล่ะจ้ะเอ้อล่ะจังบาเว้ยเปียวๆบาตาเย่เนี่ยปัดแต่รู้กุตุเนี่ยอกุตุคว่ติทาผู้รู้ล่ะไม่รู้ล่ะรู้ได้ไอ้กุตุเนี่ยอกุตุก็တော့ญัตนาไล่ชาจริงไม่ศีวพอพุ่งนี้ก็ลွန်จูยินแหละอกุตุสู้ยินอกุตุผิดมาเว้ยလူကလွန်ကျူးရင်လည်းအကုသိုလ်ဆိုရင်အကုသိုလ်ဖြစ်လုံမိတဲ့လုပ်ငန်းကကုသိုလ်ဆိုရင်ဘုန်းကြီးလုပ်လဲကုသိုလ်ရမှာပဲလူလုပ်လဲကုသိုလ်ရမှာပဲအဲ့ဒါကြောင့်ကွဲကွဲပြားပြားသိတာကိုပညာစွမ်းအားတဲ့ပါစွမ်းအားပညာစွမ်းအား
နောက်နံပါတ်2ကကြတော့ဝရိယဗလာဘာဗလာအေးဝရိယဗလာဆိုဝရိယစွမ်းအားရှိရမယ်တဲ့ဘာစွမ်းအားဝရိယစွမ်းအားရှိရဝရိယဆိုတာကြိုးစားအားထုတ်တာဘာလို့တာကြိုးစားအားထုတ်အေးအဲ့ဒီစိတ်သက်လေးကိုတို့သူတော်စင်များကိုကိုတိုင်းလဲမွေးထားဖို့ကိုသားသမီးလည်းပဲအချောင်းနေအချောင်းစားတဲ့ကိုမပအောင်လုပ်ဖို့လိုတယ်ပေါ့အဲကိုအိမ်မှာရှိနေတဲ့ပကံခွက်ရောက်ကိုသာသမီးကသိနိုင်တဲ့စွမ်းအားရှိရင်သာသမီးကိုယ်တိုင်သိခိုင်းဖို့လိုတယ်။အေးအဝိသားတွေလည်းပဲသူတို့ကိုယ်တိုင်လျှော်နိုင်တဲ့အရွယ်ရောက်လို့ရှိရင်သူတို့ကိုယ်တိုင်လျှော်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲ့ဒါမျိုးမျိုးပဲနဲ့အဖက်ဖက်ကနေပြီးတော့ကိုကနေပြီးတော့ဩဒါကတော့ငါလှုပ်ပေးရမှာပဲ။ဒါကတော့ငါလှုပ်ပေးရမှာပဲ။အဲ့ဒါမျိုးတစ်ဖြည်းဖြည်းနဲ့အကုန်လှုပ်ပလိုက်လို့ရှိရင်ကိုချရော့ဘော်ကိုယက်တည်ခြင်းနဲ့စွမ်းအားမရှိတော့ပဲနဲ့အမိကြီးတဲ့အကုန်လိုက်ပြီးတော့အင်းရှားနေတယ်ဒါမျိုးတွေမရှိဘူးလားအေးအဲ့ဒါကြောင့်မို့လို့သူတော်စင်ပြားကိုယ့်ရဲ့သာသမီငယ်လေးတွေကိုငယ်စဉ်ကနေသဝရိယကောင်းအောင်ကိုယ့်ခြေတော့ပေါ်ကိုယ်ရက်တည်ပြီးတော့ကိုယ်စွမ်းအားကိုယုံကြည်တဲ့ပုံစံတွေဖြစ်အောင်လုပ်ပေးဖို့မလိုဘူးလားလို့တဲ့ခုဦးဇင်းတို့ကြောင်းနေမှာတော့ရက်တည်ထားကြလားဒါမနှစ်ပိုင်း၄နိုင်ခွဲအေးရထားရတယ်အကြီးလေနော်အဲအသက်ကြီးတဲ့ပုဂ္ဂိုလ်လည်း၄ခွဲပဲငယ်တဲ့ပုဂ္ဂိုလ်လည်း၄ခွဲပဲဒီကြောင်းနဲ့ရောက်လိုက်ဒီမူဝါဒအတိုင်းဒီချင်းဘုရားဝတ္တဆိုရင်အလုံးဟာဘုရားဝတ္တနော်ဒီချင်းကောင်းရိပ်ဆိုလို့ချင်းကိုင်လေးတွေကလည်းသူတို့ဟာသာသူတို့ရိပ်နေကြတာပဲတစ်ပါးနဲ့တစ်ပါးအပြန်လာကြီးတဲ့ပုဂ္ဂိုလ်ကလည်းအပြန်လာတစ်ပါးနဲ့တစ်ပါးရိပ်ပြီးတော့အဲ့ဒီတိုင်ကိုယ်စွမ်းအားကိုယုံကြည်ဖို့လိုသလားမလိုဘူးလားလိုတယ်အေးကိုယ်စွမ်းအားကိုယုံကြည်ပြီးအတိမတ်ပြုထားပြီးတော့ငါလုပ်ရင်ဖြစ်ရငါလုပ်ရင်ဖြစ်ရကိုယ်ကိုယ်ကိုဝရိယအကောင်းလာအောင်တို့တော်စင်များမွေးမြူဖို့ကိုသားသမီးဆိုရင်လည်းဝရိယကောင်းသူဖြစ်အောင်ပြည့်စုံဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒါမျိုးတို့တော်စင်များအဲလုံးလဝရိယအားတွေသူ့မှာရောကိုယ်မှာရောရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီဝရိယအားရှိနေတဲ့ပုဂ္ဂိုလ်သည်စာပေဆိုရင်လည်းလုံးလဝရိယနဲ့ကြိုးစားလို့ထက်ထက်မြက်မြက်နဲ့ထူးထူးချွန်ချွန်အောင်မြင်သွားတယ်အေးသမုဝရိပြီးသွားလို့ကိုယ်သူကိုယ်ရအလုတ်လုတ်ရရင်လည်းဝရိယနဲ့လာတဲ့ပုဂ္ဂိုလ်သည်ဘုဇုကိုမှအားကိုးစရာလိုရလားမလိုဘူးသူ့ရဲ့ဝရိယနဲ့ပဲအကုန်လုံးကိုတွန်းလှန်သွားအဲနောက်တရားလုံငန်းလုပ်ပြီဆိုလို့ရှင်လည်းပဲထက်ထက်မြက်မြက်နဲ့လုံးလဝရိယနဲ့မလုံနိုင်ဘူးလားလုံနိုင်တယ်အဲဒါကြောင့်သာသနာဝန်ထမ်းဖြစ်ဖြစ်ယက်သူယက်သားပဲဖြစ်ဖြစ်ဘာစွမ်းအားရှိရဝရိယစွမ်းအားရှိရအဲအဲဒါကြောင့်မို့သာသမီတွေကိုတို့သူတော်စင်များချစ်တတ်ဖို့လိုတယ်ပေါ့တခါတလေကိုချစ်တာကနှစ်တလို့ဖြစ်တာတွေမရှိဘူးလားသူ့ရဲ့အစွန်းစတွေကိုအကုန်ရိုက်ချိုးပြစ်လိုက်တယ်လို့ကိုကနော်ပြုစုပြိုးထောင်တာလွဲရင်တို့သူတော်စင်များနောက်ပိုင်းမှာသိရသိရပါကတ်လာတာမရှိဘူးလားရှိတယ်အဲကြောင့်မို့ဝရိယစွမ်းအားကြတော့စာပေဘက်ကနေပြတဲ့ဝရိယစွမ်းအားကြတော့ဘယ်လိုကြိုးစားရမှာလို့ဆိုရင်အပေါ်ကပြရတယ်ကုသိုလ်နဲ့အကုသိုလ်မရှိဘူးလားအကုသိုလ်ကိုမလုပ်ဖြစ်အောင်ကြိုးစားခြင်းပြောကြည့်ပါအကုသိုလ်ကိုမလုပ်ဖြစ်အောင်ကြိုးစားခြင်းကုသိုလ်လုပ်ငန်းတွေကြတော့လုပ်ဖြစ်အောင်ကြိုးစားခြင်းပါတယ်လေကုသိုလ်လုပ်ငန်းတွေကြလုပ်ဖြစ်အောင်ကြိုးစားခြင်းပြောကြည့်ပါအကုသိုလ်လုပ်ငန်းကြမလုပ်ဖြစ်အောင်ကြိုးစားခြင်းကုသိုလ်လုပ်ငန်းကြလုပ်ဖြစ်အောင်ကြိုးစားခြင်းအဲ့ဒါကိုပါစွမ်းအားဝရိယစွမ်းအားတဲ့အဲ့ဒီစွမ်းအားသူ့မှာရောကိုယ်မှာရောရှိဖို့လိုသလားမလိုဘူးလားကဲအဲ့ဒါကြောင့်မို့နှစ်ပါးရဘယ်နှစ်ပါးနှစ်ပါးပါစွမ်းအားတွေပညာစွမ်းအားဝရိယစွမ်းအားကဲနောက်တစ်ခုကအနဝိဇ္ဇဗလာဘာဗလာနဝိဇ္ဇဗလာမြန်မာလိုပြောရင်အပြစ်ကင်းစင်တဲ့စွမ်းအားတဲ့ပါစွမ်းအားအပြစ်ကင်းစင်တဲ့စွမ်းအားအေးတို့သူတော်စင်များလောကမှာအလုတ်လုတ်ရင်အလုတ်လုတ်တယ်ဆိုတာတဏီကုံလုံးလုံးတာကိုခြုံကြည့်သုံးမျိုးနဲ့လုံနေကြတယ်ဘယ်နှမျိုးနဲ့ကာယကံရဲ့ဝစီကံရဲ့မနောကံကိုနဲ့လုံတာရှိတယ်နှုတ်နဲ့ပြောတာရှိတယ်စိတ်နဲ့တွေးတာကြံတာမရှိဘူးလားရှိဒီလုပ်ငန်းစဉ်ကိုအလုံးလုံနေကြတယ်အဲ့ဒီလုပ်ငန်းတွေကိုလုပ်တဲ့အပြစ်ကင်းစင်ရမယ်ဗာကင်းစင်ရပြစ်ကင်းစင်ရကာယကံနဲ့ဖြစ်ဖြစ်လုံလိုက်လို့ရှိရင်မထိခိုက်တဲ့အလုပ်ဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လားဝစီကံနဲ့ပြောမယ်ဆိုရင်လည်းသူတို့ဘာကိုမထိခိုက်မနစ်နာစေတဲ့အပြောမျိုးဖြစ်ဖို့စိတ်နဲ့တွေးမယ်ကြံမယ်ဆိုရင်လည်းသူတို့ဘာကိုမထိခိုက်တဲ့အလုပ်မျိုးဖြစ်ဖို့မလိုဘူးလားလို့တဲ့အဲ့လိုမျိုးတို့သူတို့စင်များအပြစ်ကင်းကင်းစင်စင်နဲ့အလုပ်လုပ်ထားရင်ဟို
နောက်ဆန်တင်းတရားလူသေးလားမလူတော့ငါလှုပ်ထားတာတွေကဘလူတွေဘာတွေကဖြစ်လာအောင်မနောက်ဆက်တွဲဘာတက်လာနိုင်နေဘလူပြဿနာကြုံနိုင်နေဆိုတဲ့အဲ့ဒီနောက်ဆက်တွဲတွေနဲ့ပတ်သက်လို့တို့သူတော်စင်များဖြည့်ရှင်းတရားလူသေးလားမလူတော့အဲ့ဒါကြောင့်ကိုယ်လုပ်ငန်းလုပ်ပြီဆိုရင်အပြစ်ကင်းအောင်အလုပ်လုပ်ရမယ်တဲ့ဘာလုပ်ရမလဲအပြစ်ကင်းအောင်လုပ်လို့ရအဲ့ဒါကိုအပြစ်ကင်းစင်နဲ့စွမ်းအားပါတယ်လေအပြစ်ကင်းစင်နဲ့စွမ်းအားအဲ့ဒါပေါင်းရင်အဘနှမျိုးရသုံးမျိုးရပြောကြည့်ပါပညာစွမ်းအားဝရိယစွမ်းအားအပြစ်ကင်းစင်နဲ့စွမ်းအားပါဠိလိုပြောရင်တော့ပညာဗလရယ်ဝရိယဗလအနဝိဇ္ဇဗလရယ်ပေါင်းရင်ဘနှမျိုးသုံးမျိုးအဲနောက်ဆုံးတစ်မျိုးကတော့သင်္ကာဟပလာတဲ့ဘာပလာမြန်မာလိုပြောရင်ချီးမြောက်ထောက်ပံ့ခြင်းစွမ်းအားပါတယ်လေချီးမြောက်ထောက်ပံ့ခြင်းစွမ်းအားအေးချီးမြောက်ထောက်ပံ့ခြင်းစွမ်းအားကလောကလူသားဆိုတာတို့သူတော်စင်များတဦးတည်းတယောက်တည်းနေလို့ရရဲ့လားအေးအပေါင်းသင်းလေးနဲ့အတိုင်းဝိုင်းလေးနဲ့မိတ်ဆွေလေးနဲ့တငယ်ချင်းလေးနဲ့ဒီလိုနေကြရတာဟုတ်တယ်မို့လားနော်အဲ့ဒါမျိုးနေကြတဲ့အပိုင်းမှာလည်းတယောက်နဲ့တယောက် level တွေတူရဲ့လားမတူရဘူးတချို့ကချမ်းသာတယ်တချို့ကဆင်းရဲတယ်ဒါမျိုးတွေမရှိဘူးလားအဲတချို့ကအမျိုးမျိုးပေါ့လူအမျိုးမျိုးနဲ့ဆက်ဆံကြတော့တို့သူတော်စင်များအဲ့ဒီပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ချီးမြှောက်ထောက်ပံ့တဲ့စွမ်းအားရှိရမယ်တဲ့အဲ့ဒါဘယ်နှမျိုးနဲ့လောကသားတွေကိုချီးမြှောက်ထောက်ပံ့ရမှာတော့၄မျိုးနဲ့ချီးမြှောက်ထောက်ပံ့ရမယ်တဲ့ဘယ်နှမျိုးနဲ့အေး၄မျိုးနဲ့ချီးမြှောက်ထောက်ပံ့အဲ့ဒါဘာတွေလဲပြောရင်နံပါတ်၄ကပေးကမ်းခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းပြောကြည့်ပါပေးကမ်းခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းအေးလောကသားနဲ့ပတ်သက်လို့ကိုကဥအောင်ပေးတာကောင်းတယ်တက်နေတယ်မြပေးเสียရှိရင်ပေးကြွေးเสียရှိရင်ကြွေးအားပေးเสียရှိရင်အားပေးဖို့လိုသလားမလိုဘူးလားလို့ရဲအဲကိုယ့်ရဲ့တပည့်ပေါ့ကိုဦးဇင်းတို့ဘုန်းကြီးဝဲနေတယ်ကိုယ့်တပည့်တွေမရှိဘူးလားအဲ့ဒီထဲမှာချီးမြှောက်တဲ့ပုဂ္ဂိုလ်ဆိုရင်ဘာလို့ဟာချီးမြှောက်ထောက်ပံ့ရအဲပေးကမ်းတဲ့သင်္ကန်းပေးသင်ရင်သင်္ကန်းပေးရတယ်တပိတ်ပေးသင်ရင်တပိတ်ပေးရတယ်ဒါမျိုးတွေမရှိဘူးလားတို့သူတော်စင်တို့လည်းပဲအတူတူပဲပေါ့လောကသားနဲ့ပတ်သက်လို့သူ့လူအချက်လေးတွေကိုဘာလို့ဟာပေးကမ်းရမယ်အဲ့ဒါပေးကမ်းခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းပြောကြည့်ပါပေးကမ်းခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းနောက်နံပါတ်1ကချူချူသာသာပြောဆိုခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းပြောကြည့်ပါချူချူသာသာပြောဆိုခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းအေးလောကလူသားကိုချီးမြှောက်ခြင်းစကားပြောရင်ဘယ်လိုပြောอ่ะချူချူသာသာပြောပါတဲ့နော်တို့သူတော်စင်တို့စီးပွားရေးလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ကိုသားသမီးကိုဆုံးမတဲ့နေရာမှာပဲဖြစ်ဖြစ်ဟုတ်တယ်မို့လားအေးဒီကိစ္စကတော့သားသမီးဆုံးမတာလေချူချူသားသားဖြစ်ဖို့တော့တော်တော်လိုလာတယ်ကလေးတွေကလမ်းတော်တော်လွဲတာရှိတယ်ပေါ့နော်လမ်းတော်တော်လွဲတယ်ဆိုတာကအခုကလေးတွေတို့သူတော်စင်များနော်တရင်သားတွေတို့ဟိုပြစ်မှုတွေတို့မှုကင်းတွေဖတ်ကြည့်လိုက်လူငယ်လေးတွေကလွန်ကျူးတာတွေအများကြီးဖြစ်လာတာမရှိဘူးလားเออลุยัดดาริกูเนาะกูล้อๆเสร็จขึ้นน่ะสู้อัตตะ16เนี่ยออกเนี่ยมะเนาะ16เนี่ยออกดิเนี่ยเนาะปิ่มุยดิอ่ะตลอดจี้ๆมามาดิเออตลอดเมียๆขึ้นล่ะจ้ะเออไอ้ห่าမျိုးนี่สู้ก็จั้นล่ะเลยตะโบนอกบาริมะล่ะรู้สู้กะลีงเหงขึ้นจ้ะเนี่ยปกโกดิกูกูตัดเตยดามะล่ะซวยจูฉะเตยดาดิมะล่ะดาไม่ရှိหูล่ะเออไอ้ห่าลวยๆกูกูเนี่ยกูบี้บะกูချင်းချောက်လာတာလေးတွေတွေ့ရဦးဇင်းတို့ရှေ့မှာကမြဲမြင်ပဲအဲ့ဒါသမီးတယောက်မွေးထားတာတခုခုအဲ့ဒါတောင်းနေဆိုရင်မရဘူးဆိုလို့ရှိရင်အဲ့ဒီကလေးကအဲ့ဒါနဲ့ကြည့်တယ်ချင်းချောက်အပေတို့ကအမေတို့ကမွေးထားပြီးတော့ဒါလေးတောင်းတာမှဒီလိုမလုပ်နိုင်သမီးကတော့ဇွဲကျွချသေးပြစ်မှဘလို့သေးပြစ်မှနဲ့ကြည့်တယ်အဲ့ဒါမျိုးတို့သူတော်စင်များဒါကောင်းတဲ့အကျင့်ဟုတ်ရဲ့လားဟုတ်ဘူးအေးအဲ့ဒါကြောင့်မို့ကိုသားသမီးကိုငယ်စဉ်ကတည်းကပုံကြအောင်စနစ်တကျလာဖို့လိုသလားမလိုဘူးလားအေးစနစ်တကျတို့သူတော်စင်များပြုစုပြုထောင်ခဲ့ဖို့လိုတယ်ပေါ့အဲသူလိုတာမန္တမယအကုန်လိုက်ပြီးဖြည့်စည်းပေးဖြည့်စည်းပေးရင်လည်းကိုကပြောတာကြသူကတလုံးမှနားမထောင်ဘူးဆိုရင်အိဗယ်ရှိသေးလားရှိတော့အဲ့ဒါမျိုးတွေဖြစ်ပြီးတော့တလောကနော်ဇွဲကျွချပေးတာလေးကြည့်တယ်ကိုရန်ကြောင်းလို့ရှိသေးတာနော်ကိုရန်ကြောင်းလို့ဇွဲကျွချပြီးတော့သေးတယ်ကစက်ထွက်တဲ့အချိန်တုန်းကလည်းပဲဆယ်လမ်းကြလို့အဲ့လိုမျိုးတွေလောက်ကြတာတွေရှိတယ်။အဲ့ဒါကြောင့်ချူချူသာသာပြောဆိုခြင်းဖြင့်ဘာလို့ကချီးမြှောက်ထောက်ပံ့ခြင်း
လုပ်ဖို့တို့သလားမလို့လားကဲနောက်တစ်ခုကကောင်းကျိုးကိုဆောင်ရွက်ပေးခြင်းဖြင့်ကြီးမြောက်ထောက်ပံ့ခြင်းနဲ့ပြောကြည့်ပါကောင်းကျိုးကိုဆောင်ရွက်ပေးခြင်းဖြင့်ကြီးမြောက်ထောက်ပံ့ခြင်းလောကမှာနေကိုယ့်ကိုသူတို့ဘာကောင်းကျိုးလုပ်တာဟုတ်တယ်ထိုင်သာယာမနေနဲ့ပေါ့သူတို့ဘာကောင်းကျိုးလဲကိုကထပြီးလုပ်ပေးဖို့မလိုဘူးလားလုပ်တယ်ကိုစွန့်နိုင်တာလေးစိတ်ပါလက်ပါတို့သူတော်စင်များထပြီးတော့ကြည့်လို့ဆောင်ရွက်ပေးသောအဖြစ်လောကသားကိုချီးမြှောက်ဖို့မလိုဘူးလားလို့ရတယ်။အဲ့ဒါချီးမြှောက်ထောက်ပံ့တာဘယ်နှပါးရ၃ပါးရဘေကံခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းချိုးချိုးသားသားပြောဆိုခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းကောင်းကျိုးကိုဆောင်ရွက်ပေးခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းပေါင်းရင်ဘယ်နှပါး၃ပါးအဲနောက်တစ်ပါးကဒန်းတူထဆက်ဆံသောအဖြစ်ချီးမြှောက်ထောက်ပံ့ခြင်းတဲ့ပြောကြည့်ပါဒန်းတူထဆက်ဆံသောအဖြစ်ချင်းမြောက်ထောက်ပံ့ခြင်းလောကလူသားနဲ့တို့သူတော်စင်များပြောကြဆိုကြတဲ့နေရာမှာကိုယ့်ကိုယ်ကိုအပေါ်ကဘယ်တော့မှမနေလိမ့်နဲ့ငါကအမြင့်ငါငါကသူ့တဲ့ตาနေတယ်လို့ကိုယ်စိတ်ထဲကအောက်မိထားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပြောရင်လည်းပဲအထက်ကြီးတွေကပြောလို့ရင်လည်းပဲအပေါ်ကြီးကဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်သူတော်ဘာတဲ့ကိုကตาနေတယ်လို့ကိုယ့်ကိုယ်ကိုမထင်နဲ့လုတ်တရာကြုံပြီဆိုရင်တော့သူတို့ဘာတဲ့တောင်းလုတ်ပြဘူးလို့သလားမလို့လားလို့တယ်အေးအဲ့ဒါကိုအပေါ်သေးကနေအပြောတွေနဲ့ကြည့်တယ်အသာယူရင်ကြာရင်လူတော်ပေမဲ့လူမုံများတတ်တယ်ဟုတ်တယ်မဟုတ်လားအေးလူမုံများပြီးတော့အန္တရာယ်တွေမများဘူးလားများတယ်အဲ့ဒါမျိုးဖြစ်တယ်အဲ့ဒါကြောင့်ဒန်းတူသာဆက်ဆံတော်အားဖြင့်ချီးမြှောက်ထောက်ပံ့ခြင်းအဲ့ဒါလောကသားကိုဘယ်နှမျိုးနဲ့ချီးမြှောက်ပါလေးမျိုးနဲ့ချီးမြှောက်ပါပြောကြည့်ပါဘာလေးတယ်လဲပေးကံခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းချိုးချိုးသားသားပြောဆိုခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းကောင်းကျိုးကိုဆောင်ရွက်ပေးခြင်းဖြင့်ချီးမြှောက်ထောက်ပံ့ခြင်းဒန်းတူထားဆက်ဆံတော်အားဖြင့်ချီးမြှောက်ထောက်ပံ့ခြင်းလို့ပေါင်းရင်ဘယ်နှမျိုးအဲ့ဒီ၄မျိုးနဲ့တို့သူတော်တွေများထောက်ပံ့တာကိုသင်္ဃာဟဗလချီးမြှောက်ထောက်ပံ့ခြင်းစွမ်းအားတဲ့ဗာစွမ်းအားချီးမြှောက်ထောက်ပံ့ခြင်းစွမ်းအားအဲ့ဒါကြောင့်မို့စုပေါင်းရင်တို့သူတော်စင်များအာဘနမျိုး၄မျိုးပညာစွမ်းအားရဲ့ဝရိယစွမ်းအားရဲ့အပြစ်ကင်းစင်တဲ့စွမ်းအားရဲ့ချီးမြှောက်ထောက်ပံ့တဲ့စွမ်းအားရဲ့ဘယ်နှမျိုးအဲ့ဒီ၄မျိုးဦးဇင်းတို့မှလည်းရှိဖို့လိုတယ်တို့သူတော်စင်တို့မှလည်းရှိဖို့မလိုလားလိုတယ်မျိုးသက်တဲ့သာသမီလေးတွေကိုလည်းပဲအဲ့ဒီ၄မျိုးရှိအောင်သင်ပေးဖို့လိုသလားမလိုဘူးလားလိုတယ်။ကဲအဲ့ဒီ၄မျိုးရှိနေရင်ဘေး၅မျိုးလွတ်ပါလိမ့်မယ်ဘေးဗနမျိုး၅မျိုးလွတ်လိမ့်မယ်အဲ့ဒါဘာဘေးတွေလဲပြောရင်နံပါတ်၁ကအာဇီဝိကဘယာတဲ့ဘာဘယာအသက်မွေးမှုနဲ့ပတ်သက်တဲ့ဘေးပြောကြည့်ပါဦးအသက်မွေးမှုနဲ့ပတ်သက်တဲ့ဘေးအေးအသက်မွေးမှုဆိုတာရှာဖွေစားတော့လုပ်ငန်းလုပ်တာကိုပြောတယ်မလုပ်တဲ့မကင်တဲ့ဆိုတာမဖြစ်တော့ပါဘူးတဲ့သူ့မှာစွမ်းအားဘယ်နှမျိုးရှိလို့၄မျိုးရှိလို့နော်အေးပညာစွမ်းအားလည်းရှိတယ်ဝရိယစွမ်းအားလည်းပဲရှိတယ်အပြစ်ကင်းစင်တဲ့စွမ်းအားလည်းပဲရှိတယ်အဲနောက်ချင်းမြောက်ထောက်ပံ့တဲ့စွမ်းအားလည်းရှိနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်စီးပွားရေးနဲ့ပတ်သက်လို့အောင်မြင်မှုမရနိုင်ဘူးလားရနိုင်တယ်နောက်စီးပွားရေးလုပ်ပြီးတော့တို့သူတော်စင်များအချုပ်ထောင်ကြရတာမျိုးအဲဒုက္ခရောက်ရတာမျိုးလည်းပဲမကြုံနိုင်ပါဘူးတဲ့ဘာလို့တော့ဆိုရင်စီးပွားရေးလုပ်တဲ့နံမှာပညာနဲ့လည်းစဉ်းစားတယ်လုံလနဲ့လည်းကြိုးစားတယ်အပြစ်ကင်းအောင်လည်းလုပ်တယ်ဒါမျိုးတွေမရှိဘူးလားရှိအေးချီးမြှောက်တဲ့နာကိုလည်းချီးမြှောက်ထားတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များစီးပွားရေးနဲ့ပတ်သက်လို့ဒုက္ခရောက်เสียရှိသေးလားမရှိဘူးအဲ့ဒါကြောင့်မို့စီးပွားရေးနဲ့ပတ်သက်လို့ဒုက္ခမရောက်ချင်ရင်ဘေးမတွေ့ခြင်းအာလီမျိုးမွေးထားဖို့လိုသလားမလိုဘူးလားလိုတယ်ကဲနောက်လွတ်နိုင်တဲ့ဘေးကအတိလောကဘုရားဘာဘုရားအတိလောကဘုရားကဲ့ရဲ့ခြင်းခံရတဲ့ဘေးပြောကြည့်ပါကဲ့ရဲ့ခြင်းခံရတဲ့ဘေးဘေးသူတို့ဘာကနေပြီးတော့လက်ညှိုးထိုးပြီးတော့ဒီလိုလှုပ်တာဒီလိုပြုမူတာအချက်မှမရှိဘယ်လိုမှမဟုတ်ဒါမျိုးပုံစံနဲ့ကဲ့ရဲ့ခြင်းခံရတဲ့ဘေးလွတ်ပါလိမ့်မယ်သွန်အားဘယ်နှမျိုးရှိရင်၄မျိုးရှိဘာသွန်အားတွေလဲပညာသွန်အားဝရိယသွန်အားအပြစ်ကင်းစင်တဲ့သွန်အားချင်းမြောက်ထောက်ပံ့ခြင်းသွန်အားအဲ့ဒါတွေနဲ့ပြည့်စုံခဲ့ရင်ဘယ်သူကမှကဲ့ရဲ့တရားမရှိတော့ပါဘူးတဲ့
အဲ့ဒါကြောင့်စွမ်းအား၄မျိုးရေးမကြည့်ဘူးလားရေးကြည့်ကဲနောက်တစ်ခုကပရိသသာရိသဗျာပါတယ်လေပရိသသာရိသဗျာမြန်မာလိုပြောရင်ပရိသတ်ကြောက်တဲ့ဘေးပါတယ်လေပရိသတ်ကြောက်တဲ့ဘေးအေးပရိသတ်ကြတဲ့ကိုမသွားရဲမလာရဲမဝင်ရဲမဆန့်ရဲဆိုတာမျိုးတွေမရှိဘူးလားအေးပရိသတ်ကြတဲ့ကိုသွားတော့မယ်ဆိုရင်ပဲပွဲတယ်ပါတယ်ဆိုရင်အာဘယ်သူတွေလာမာတယ်ဆိုရင်အဲ့ဒီလာမဲ့ပုဂ္ဂိုလ်ကကိုကသူ့ကိုမကောင်းတာတွေတစ်ခုခုလှုပ်ထားရင်အဲ့ဒီပွဲသူသွားရဲသေးလားသွားရဲတော့တွေ့မှာကြောက်မျက်နှာချင်းဆိုင်ရမှာကြောက်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေတို့သူတော်စင်များဘေးကလည်းလွတ်ပါလိမ့်မယ်တဲ့ဘာလို့လွတ်တာလို့ဆိုရင်စွမ်းအားဘယ်နှမျိုးရှိလို့ယောက်ျားပေါ့ဘာစွမ်းအားတွေအပြစ်ကင်းစင်တဲ့စွမ်းအားချင်းမြောက်ထောက်ပံ့ရင်စွမ်းအားဘယ်နှမျိုးလဲအဲ့ဒီ၄မျိုးရှိနေတဲ့အတွက်ကြောင့်ဘယ်ပရိသတ်မှကြောက်ရမလို့တော့ပါဘူးအဲ့ဒါကြောင့်စုပေါင်းရင်ဘေး၃မျိုးရပါဘယ်နှမျိုး၃မျိုးကဲနောက်တစ်ခုကကြတော့မရဏဘယပါတယ်လေမရဏဘယသေပြီပါပြီသေပြီတို့သူတော်စင်များသေတာကတော့ဘုန်းကြီးဝင်လဲသေတာပဲလူဘဝနဲ့လဲသေတာပဲဒါပေမဲ့သေရမှာကြောက်နေသူနဲ့မကြောက်သူတော့ကွာတာပေါ့ဟုတ်တယ်မလားမကောင်းတာတွေညံ့ညံ့လှုပ်ထားလိမ့်ပြီသေရမှာကြောက်နေလိမ့်အဲ့ဒါကြောင့်ကိုယ့်ကိုယ်ကိုနေရဲအောင်လဲလှုပ်ထားသေရဲအောင်လဲလှုပ်ထားဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်ကိုစွမ်းအားဘယ်နှမျိုးမွေးထားရ၄မျိုးမွေးထားသေတာတောင်ကြောက်တရားလိုသေးလားမလိုတော့ကဲနောက်ဆုံးတစ်မျိုးကတော့ဒုက္ကတိဘယာဘာဘယာဒုက္ကတိဘေးတဲ့ဘာဘေးတဲ့ဒုက္ကတိဘေးမြန်မာလိုပြောရင်တော့မကောင်းတဲ့ဘုံဌာနကိုရောက်တဲ့ဘေးပြောကြည့်ပါမကောင်းတဲ့ဘုံဌာနကိုရောက်တဲ့ဘေးမကောင်းတဲ့ဘုံဌာနဆိုတော့ဒီဘဝလူဖြစ်တယ်နောက်ဘဝငရဲထိုးကြတော့အဲ့ဒါမကောင်းတော့ဒီဘဝလူဖြစ်တယ်နောက်ဘဝတရိစ္ဆာန်ဖြစ်တယ်ကောင်းရဲ့လားကောင်းတော့ဒီဘဝလူဖြစ်တယ်နောက်ဘဝတစ်စိတ်တည်းရဲ့တိတ်တာဖြစ်တယ်ကောင်းရဲ့လားကောင်းတော့အဲ့ဒါကိုဒုက္ကတိဘဝဘာဘဝအေးအဲ့ဒီဒုက္ကတိဘုံဌာနတွေကိုရောက်တဲ့ဘေးလွတ်ပါလိမ့်မယ်တဲ့စွမ်းအားဘယ်နှမျိုးရှိရင်ပြောကြည့်ပါဦးပညာစွမ်းအားဝရိယစွမ်းအားအပြစ်ကင်းစင်တဲ့စွမ်းအားချင်းမြောက်ထောက်ပံ့တဲ့စွမ်းအားအဲ့ဒီစွမ်းအားလေးမျိုးရှိရင်တို့သူတော်စင်များအသက်မွေးမှုနဲ့ပတ်သက်တဲ့ဘေးသူတို့ဘာကကဲ့ရဲ့ခြင်းခံရတဲ့ဘေးပရိသတ်ကြောက်တဲ့ဘေးသေဘေးဒုက္ကတိဘဝမကောင်းတဲ့ဘုံဌာနကိုရောက်တဲ့ဘေးမလွတ်နိုင်ဘူးလားလွတ်နိုင်အဲ့ဒါကြောင့်မို့ဗလ၄မျိုးရှိဗလဟိုဗလ၄မျိုးရှိရင်ဘယ၅မျိုးလွတ်ပါလိမ့်မယ်အဲ့ဒါကြောင့်မို့တို့သူတော်စင်များသေသေးချာချာမှတ်သားပြီးတော့ဘဝနဲ့ဓမ္မကိုတစ်ထက်တည်းကြောက်နေတတ်ဖို့မလိုဘူးလားလိုတယ်။အေးအဲ့ဒါမျိုးနေထိုင်တတ်မယ်ဆိုတို့သူတော်စင်များဥစဉ်တို့လည်းဟောရကြိုးနဲ့လိမ့်မယ်။တို့သူတော်စင်တို့လည်းဓမ္မဒါနပြုရကြိုးနဲ့လိမ့်မယ်။တို့သူတော်စင်တို့တရားနာတဲ့ပုဂ္ဂိုလ်ဘက်ကလည်းတရားနာရကြိုးမနှက်ဘူးလားနှက်တော့အဲ့ဒါကြောင့်အဖက်ဖက်ကနေအကျိုးရှိကြရလေအောင်တို့သူတော်စင်များဘဝနဲ့ဓမ္မကိုတစ်ထက်တည်းကြောက်အောင်ကျင့်သုံးနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲဒါကြောင့်ကြွားရောက်လာကြတဲ့အားလုံးသောသူတော်စင်ပြိဋ္ဌာန်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုဘေးငါမျိုးကနေပြီးတော့လွတ်အောင်စွမ်းအားလေးမျိုးတို့ကိုဖြည့်စည်းကျင့်သုံးနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းမလားပါဗျာမရရဲ့ဒီသားကြီးဆိုင်ရသာမျိုးတဲ့ဒီပြဝယ်တော့ဒေဝဓမိကတထဓမ္မယုံတော်ကြီးအောင်မြင်စွာဆောက်လို့ပြည်သူချင်းရေချပြန်ပွဲအကျိုးဓမ္မတွေတွင်ပါဝင်လူတိုင်းကတော့ကုသိုလ်တော်စီရင်ဖြစ်ပါတယ်ဗျာ
ဘောသုံးရခုစက်ကိုဦးနဲ့ဘောပေါင်းလမ်းဆက်တုံးရဲ့၂၀၁၉ခု၈လပိုင်း၅ရက်စနေနေ့ဒေဝသမီးကဓမ္မတို့ဘောပကအဖွဲ့မှပူရန်တော်ပူရောငွေကျ၃သိန်းနဲ့တင်ကားတို့ဒေဝရလူငယ်များတို့ကိုရေးသိမ်းမှပူရန်ပါတော့ပူရောငွေကျ၃သိန်းညဝရနေ့အသီးသီးမှကုလိုရှင်နာမှပူရန်ပါတော့အလူတော်ငွေကျ၅သိန်း၇ဘောင်း၃,၉၀၀ဓမ္မရဏကုလိုရှင်နဲ့ပြတ်ကြပါတော့ဟာကင်ကြီးကုညီကြီးမိခင်ကြီးတော်တော်များတို့ဟာရည်စူးရဥဝင်သားတော်ကသနာဘောကသနာအောင်သာမောင်ပိုင်မင်းတန်ဟောဟာထူးလွယ်ဟောတေဘုံလျာဝိရဏကြောက်စင်းကြောက်မြတ်မိသားစုမှာတရားမှာတော့အလူတော်ငွေ၅သိန်းဥဒတဲ့ဒေါ်လာနာဒေါ်သနာကြီးတောင်းလို့ရဲ့မိသားစုမှာဥရမှာတော့ဥတော်ငွေ၁သိန်းနှစ်ဘယ်သောမိဘဘဝများအားရည်စူးရမိခင်ကြီးတော်နဲ့အားမူထား၍ကိုမောင်လေးမှာဝဝဲပေါ်သမီးဆုံးမြတ်မှာပေါ်အာသူရမမောင်မိသားစုမှာလူတန်းမှာတော့လူရောငွေကျက်တဲ့ကွက်နာမှာတော့ဒေဝရမှာသူ့ရှင်ဝင်တော်ငွေရုပ်ကြီးမိသားစုမှာလူရမှာတော့သူရောလူရောငွေကျက်၅000သူ့ရောလူရောငွေကျက်၁၈သိန်း၃,၉၀၀ကျပ်တိဖြစ်ပါလေဗျာလူတန်းတော်ဘုရားမှုစုစုကိုဓာတိကတာကဏ္ဍမြောက်ဘုရားနိုင်ရာအတွက်ဒေဝရဒေဝတိကဓမ္မရောဘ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 ကဘောမှာလူရမှာတော့သင်္ကန်းစုံကိုဓာတိကကြီးနာဘောမှာပြန်ပြီးပါရဲ့ဒူးလူတော်ပါကြပါလေခင်ဗျာမိကဓမ္မယုံဘောဘကအဖွဲ့မှလူတန်းစီအလူတော်ငွေကျပ်သုံးသိန်းကိုဆရာတော်ကတာဝန်ပေးရသည်အကျိုးဆောင်မှုမြအောင်မှလက်ခံပေးပါရပန်ကြားပါတယ်ခင်ဗျာဘုံဝင်များကိုလည်းဥကျော်သိန်းမှလူတန်းပေးပါရလေးသားစွာပန်ကြားပါတယ်ခင်ဗျာလူမျိုးရေးသေးမှလူရမ်းပါတော့လူရောငွေကြက်တသိန်းကိုလူရမ်းပေးပါရဲ့လူပြအောင်ကတော့ဖြစ်သောဥတော်မြာလေးသားစွာပန်ကြားပါတယ်ခင်ဗျာဆရာတော်ကြီးတောင်းပေးချက်ရအကျိုးဆောင်ဥမြအောင်မှလက်ခံရယူပေးပါရဲ့လေးသားစွာပန်ကြားပါတယ်ခင်ဗျာဒီအသီးသီးမှကုသိုလ်ရှင်များလူတန်းပါတော့အလူတော်ငွေကျပ်၅သိန်း၇,၃,၉၀၀ကိုကုတန်းပေးပါရ။နိုင်ကာကြီးဦးလောက်အောင်လူတွေစွာပန်ကြားပါတယ်ခင်ဗျာ။တော်ငွေတွေကိုဆရာတော်ကြီးတောင်းပေးရခြင်းရ။အကျိုးဆောင်ဦးမြအောင်မှလက်ခံရယူပေးပါရ။ပန်ကြားအပ်ပါတယ်ခင်ဗျာ။ဒါနာကုသိုလ်ရှင်ဖြစ်သောဦးဝင်းသားတော်ကသနာတော်မိသားစုများမှလူဝဲပစ္စည်းများဖြစ်သောလူဝဲချင်းချင်းကိုပူရမ်းပေးပါရစက်ကပူရမ်းပေးပါရလေးစားစွာပန်ကြားပါရခင်ဗျာကုသိုလ်ရှိဖြစ်သောဥဝင်းသားတော်ကသနာတော်မိသားစုများမှအလူတော်ငွေကျပ်၅သိန်းကိုအကျိုးဆောင်ဦးမြအောင်အားပူရမ်းပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာ။သာဓုသာဓု
ုဇက်တဲ့ဒေါသနာအေးတောင်းတုံတဲ့မိသားစုများမှလူတန်းမှာတော့လူတော်ကိုကြတဲ့သိန်းကိုအကျိုးဆောင်ဦးမြင့်အောင်ဟာလူတန်းပေးပါရန်ရေးစားတော့ပန်ကြရပါတယ်ခင်ဗျာသာဓုသာဓုသာဓုအမေတော်မိဘဘုရားများယေရှုပြည့်ဒီကကြီးတော်တော်ရအောင်ထားပြီးဘုံမောင်လေးမဝင်းမော်သမီးဆုမြတ်မောင်တာသူရမောင်မောင်မိသားစုမှာဒီမှာတော့သူတော်ငွေကြတဲ့သိန်းကိုအကျိုးဆောင်ဦးမြင့်အောင်ဟာသူရပေးပါရန်ရေးစားတော့မှာကြားပါတယ်ခင်ဗျာမတော်တော့ဒေဝရမဥစေဝဲတော်ကယုံကြည်မိသားစုမှလူရမ်းပါတော့လူတော်ငွေကျ5000ကိုအကျိုးဆောင်ဦးမြင့်အောင်ဟာလူရမ်းပေးပါရန်ဒုသိတော်ပါကြပါခင်ဗျာသာဓုသာဓုသာဓုဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာအရှင်ဖယားတပည့်တော်တပည့်တော်မတို့သည်ကံကို၎င်းကံဤအကျိုးကို၎င်းဖယားတရားသံဃာအားဖြင့်သုံးပါးမွန်စွာယရဏာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှိဥစွာသရဏဂုသုံးပါးနှင့်တကဝမာဘသောသီလတော်မြတ်ကိုကျင့်သုံးခံယူသောက်တည်ကြပါကုန်၏အရှင်မြတ်ဗျာထိုမတပါဓမ္မတပင်သင်ရင်ကျင့်ပါ၍အာလုံသောတရားချစ်ခင်သူတော်စင်အပေါင်းတို့အားတရားအလူပေးလူကြပါကုန်၏အရှင်မြတ်ဗျာသုမတပါတပည့်တော်တို့စွမ်းအားရှိသလောက်လူတန်းမှုကိုလည်းပြုလုပ်ကြပါကုန်၏အရှင်မြတ်ဖရာဤသို့ပြုရမြတ်ပုံညကြောင့်ချမ်းမြေ၏ကြည်ဘိမဲ့မည်သည်ရွှေကြည်ထုတ်ချောင်းလမ်းမကောက်ပဲရောက်ရပါလိုထိုထိုဘဝကျင်းလဲရလဲဒုက္ခဒိဋ္ဌံယမံအပေါင်းမကောင်းဟုသမျှမတွေးရပဲသဗ္ဗဣစ္ဆာမင်္ဂလာကိုကျွဲကားတတိုင်ရသေးသောယနေ့ယခုကျူပြူသမျမြတ်ပါကကိုမိဘဆရာမြို့တဟာနှင့်ကိုမဆောင်ကျက်ကိုဆောင်နကအရင်စ၍ရှိသမျှလုံးစုံဘုံ37ဖြစ်ဖြစ်သမျှဝိနေရတို့ရကြပါစေပိင့ဝေစီညာထွေသာဓုခေါ်စေတော်အလုံးကြာကြာသမျှအမြရောYou're all.
ကျလို့ရတဲ့ကုသိုလ်ကောင်းမှုတို့ရဲ့ပုဗ္ဗာကကိုဘဝတစ်ပါးပြောင်းသွားပွဲလုံးပြီးဖြစ်တဲ့ဒကာကြီးကုညီကြီးဓမ္မကြီးတော်ကောင်းကျွဲတို့ဟာအမြအမြသေဝေငါပါ၏သာရုဏမောရဏပေါ်ဆိုနိုင်ပြီလူနဲ့နေပါသုံးနံတော်ချမ်းသာတို့ရရှိရောက်ရှိခံစားနိုင်ပြီလျင်ဓမ္မဒါနကုသိုလ်ရှင်မိသားစုဖြစ်ကြတဲ့ဝိညာဏကျောင်းမြတ်မိသားစုနဲ့တကောဝဒီဓမ္မယုံကြီးချင်းမြောက်ဆောင်ရွက်ကြတဲ့အာလုံတော်ပုဂ္ဂိုလ်များတရားဝဲသို့ကြွရောက်လာကြတဲ့အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိတို့ဘဝလမ်းခရီးလျှောက်လန်းတဲ့နေရာမှာကိုယ်စိတ်နဲ့ပြကျမ်းကျမ်းမှမှချမ်းချမ်းသာသာအန္တရာယ်ကင်းကင်းအောင်အောင်မြင်မြင်နဲ့လျှောက်လန်းနိုင်ကြကုန်ပြီ၍မိမိရဲ့အကျိုးသူတော်ရဲ့အကျိုးအမျိုးပါသာသာသနာအတွက်ဆောင်ရွက်နိုင်ကြတယ်တကယ်သူတော်ကောင်းသူမြတ်လောင်းလို့ဖြစ်ကြပါစေ။ကြောက်ရွံ့ကြပါတော့ပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာဓမ္မအပြည့်တုံးရက်ဆက်ကျွန်တော်တို့ပြီးမြောက်အောင်မြင်ပြီးဖြစ်ပါတော့ကြောင်းဗုဒ္ဓတာသနာစီရန်တူလိုက်လေးစွာဖြင့်ကျွန်တော်တို့ရွတ်ဆိုကြပါလို့ခင်ဗျာဗုဒ္ဓတာသနာစီရန်ဒေဒေတုဘုရားတာတနစိတံဒေဒေတုဘုရားတာတနစိတံဒေဒေတု